까무구도 피세도 Tantra.
Tak ada yang boleh bolong, tak ada yang boleh bolong.
တာညံ့ညံ့ပြမသာတနာလည်းလည်းဖြစ်ပါမယ်အဲကြောင့်အတ္တသမားဆွေဆွေတို့ကလည်းဒါကိုလည်းလုပ်နေရှိရှိပြပြပါလိမ့်မယ်ချာတည်တည်ပေါ်ပေါ်ပြီးပြီးတော့ဒီတတတတအတူတူပဲဟုတ်ပေါ်ကြကြပါโอ้ดอกีตะโมนาโหหิดายาตะวาปาณีนาตะโมกีตะโมนาทุกขายาตะวาปาณีนาตะโมกีตะโมนาဖြစ်ကြ
ရနာလေးရှင်ရှင်တန်းဖို့ရ
ကောင်းကင်ကနေနေရတဲ့မောတဲ့တရားဖြစ်တဲ့ခြေခြေတောင်းတော့ပူနေတယ်။လမ်းလာတဲ့ခြေသားတွေကလည်းလေးတွဲတဲ့ခြေလမ်းတွေနဲ့ခြေလွဲတွေဝင်လာနေတယ်။မျက်နှာကိုကြည့်လိုက်ကြတော့လေနေထိထားတဲ့ပန်းကလေးလိုပဲညှိုးလျော်နွမ်းမရလို့နေတယ်။အပြည့်တပြည့်နဲ့ဝင်လာရှင်တော်မြတ်ဗျာတရေသောတော်ကိုရာကန္နာကိုဒီတိုက်တော်ရှိရာကိုဝင်သွားပြီးတဲ့အချိန်ရှင်တော်မြတ်ဗျာနဲ့တွေ့ရိုသေးသောလူကြီးမိုးရှိခိုးပူတော်ရင်နဲ့တဲ့တဲ့လျောက်ပတ်တဲ့နေရာလေးမှာထိုင်ပြီးတဲ့အခါသလုံးညောသောဘောကရှင်တော်မြတ်ဗျာကဩဒလာဘိုင်းကိုကြည့်ပြီးတော့ဟဲ့ဩဒလာမင်းဒီရစရာနဲ့ပြောရင်ဒီလိုပဲခေါ်မှာပေါ့မင်းကြီးရဲ့တိုင်းပြည်တော်ပေါင်းပြည်မြောင်များစွာရှိနေရှိကြတော်လဲမင်းကြီးဒီအခုလိုနေမောတဲ့အလုံးပူရင်းတဲ့အချိန်ကြီးကဘုရားဓမ္မကိုရောက်နေတယ်။မင်းကြီးရဲ့မန္တကေတော်ကြီးရတဲ့အချိန်ကိုလာမယ်ဆိုရင်လာလို့ရတယ်။ယတ္တိကျတော်ကြီးရတဲ့အချိန်ကိုလာမယ်ဆိုရင်လာလို့ရတယ်။ဒိုင်းတည်းအရှင်သခင်ဖြစ်တဲ့အတွက်ကြောင့်တိုင်းရင်ကြီးရလုံးနဲ့ပြိဿကိုမြောင်များစွာရှိတဲ့ဒီလိုအချိန်ကြီးနဲ့ကောင်းကင်ကနေမုန်းတာနဲ့တဲ့တဲ့နဲ့ပူနေတဲ့အချိန်ကြီးမှာဘယ်ချင်းရာကြောင့်မေတ္တာဘုရားတန်ကိုရောက်လာရတာလဲရှင်မင်းရဲ့တပါးရဲ့နာခြင်းရဲ့အရာမှာပြိတဲ့ရှာတော့တွေ့ရတယ်ဒီကလည်းပူနေတယ်လုပ်ငန်းတွေနဲ့အကုန်လုံးဒါတဲ့အချိန်ကနေနေမုန်းတဲ့သတ္တနာရဲ့လုံးကြီးတာတော့ရှင်မင်းတော်ရဲ့လာဘုံမဟုတ်တော့မြတ်စွာဘုရားကမင်းဒီဒီတော့ပြိတဲ့ရောသနာရသော်ဘုရားကိုပေါ်ဖို့အရှင်ဘုရားအရှင်ဘုရားဝိညာဉ်တော်မူတဲ့အတိုင်းပါပဲဘုရားတပိတော်ဒီတိုင်းရင်ကြီးရလုံးလာများများဘုရားစွာရှိနေရှိကြတော်လေဒီကနေ့ဒီအချိန်မှာတော့တပိတော်ရဲ့ကောင်းတဲ့မှာတိုင်းရင်ကြီးရပါမမဝေပါဘူးဘုရားအရှင်ဘုရားရှင်မေတို့ရလာရမယ့်အင်းကြီးတဲ့အချိန်ကိုတပိတော်မလာနိုင်ခင်ဘူးကောင်းကင်ကဒီကြီးကနေမောတဲ့ဒီကြီးအဖြစ်တပည့်တော်ရဲ့ဥကောင်းတက်ကတဲ့တဲ့ကိုလောင်ပင်ကိုလောင်ရတော်လေရှင်မယားအခုအချိန်မှာတပည့်တော်ခံစားနေရတဲ့ဘောကထံချက်ဒီအဲ့ဒီနေမင်းဆင်းဆင်းတော့မကမြင်တွင်မှာနှိမ့်ဆက်ခံနေရတယ်ဗျာဒါကြောင့်တပည့်တော်ဒီရှင်မင်းတို့ရဲ့ရာဇအိန္ဒြေညှို့တော့အောင်အိန္ဒြေပြည့်ပြွာတယ်ဗျာရှင်မင်းလေးလာရတဲ့အချိန်မျိုးမဟုတ်တဲ့အခုလိုနေမွန်းတည်းကြီးကိုလည်းရောက်လာပါတယ်ဘုရား။တပည့်တော်ရောက်လာရတဲ့အကြောင်းရင်းကိုရှင်တော်မြတ်ဘုရားကိုဆောက်တာဘုရားစီဘုရား။သူနာတဲ့လာခြင်းကိစ္စကိုအဲ့ဒီမှာဆောက်ပါလေ။ဗန္ဒီအစိနီယခေါ်ပေါင်းခါသည်ဒုလကထောတာရှင်တော်မြတ်ဘုရား။အစိမယကောင်းကောင်းလေးခါနေတဲ့ရှင်တော်မြတ်ဖေဟာတပည့်တော်အကျိုးသေးစွာရောက်ကားပါပဲဖေဟာတပည့်တော်အလုံးချစ်ခင်မြေလုံးဆုံးမတွေ့တာတော့တပည့်တော်ဘဝမှာဘယ်လိုမှမခွဲခြင်းနဲ့တပည့်တော်ရဲ့ဘဝသည်ဒီကနေ့အသက်120အရွယ်ကိုရောက်တဲ့အချိန်မှာပဲတပည့်တော်ကိုဒီခွဲခွဲလို့ဒီဘဝကြီးရဲ့ကအပြီးတိုင်းထွက်ပါလို့သွားခဲ့ပါလို့မြတ်စွာဘုရားရှင်ဗျာတပည့်တော်အလုံးချစ်ခင်ရပါသောတပည့်တော်အလုံးမြေတို့တွေ့တာဆုံးမရပါသောတပည့်တော်ရဲ့အဘွားသည်အသက်120ရွယ်ရှိတဲ့ဒီကနေ့မှာပဲဘဝတစ်ပါးကိုတည်ဆုံးလို့ပြောင်းသွားခဲ့ပါပြီခင်ဗျာတည်ဆုံးပြီးတော့ဘဝတစ်ပါးပြောင်းသွားပြီခင်ဗျာပြိဿကလည်းသူဆုံးသွားတယ်ဘဝတစ်ပါးပါခင်ဗျာတပည့်တော်ရဲ့အဘွားသည်ဒီကနေ့တပည့်တော်ကိုဒီဝဲဖွဲလို့ဘဝတစ်ပါးကိုပူပြောင်းသွားပါပြီတပည့်တော်ရဲ့အဘွားသည်ဆုံးသွားပြီဆိုတဲ့တရေစကားကိုတပည့်တော်နာမည်ဆက်ဆက်ကြားလိုက်ရတဲ့အချိန်အရှင်ဘုရားအရှင်ဘုရားကိုဆောက်ထားတဲ့အတိုင်းပါပဲကောင်းကင်ကနေမင်းဒီဘလောက်ပင်ချစ်ချစ်တောင်းလို့ပူလောင်စွာသိစက်လို့ဒီပင်နေရတော်လေတပည့်တော်ရဲ့ရင်ထဲမှာခံစားလိုက်ရတဲ့ဘောကဒီအဲ့ဒီဒီမင်းဆယ်စင်းမကတပည့်တော်ကိုနှိမ့်ဆက်လို့ခံရပါလေတပည့်တော်မခံစားနိုင်ဘူးဗျာတပည့်တော်ကိုငယ်ငယ်လေးတွေကစောင့်ရှောက်ခဲ့တဲ့ဘဝပါဗျာတပည့်တော်ကိုငယ်ငယ်လေးတွေကချစ်ချင်းဆုံးမမြတ်လို့တွေ့တာက
ဖွားပါဗျာတပိတော်ကလည်းဖွားမှာဖြစ်ခင်ရဲ့လို့ဆိုမဲ့ဝိဒါသနောတပိတော်ကလည်းပဲဖွားရဲ့ဘောမှာပြန်လဲလို့ဖြစ်ခင်ရဲ့လို့ဆိုမဲ့ဝိဒါရဲ့တန်ချက်ဒီအဘွားတည်ပြီးဆိုရတဲ့တပိတော်ပင်လို့မှမခံရနိုင်တော့ပါဗျာအဲတော့တပိတော်ကြီးဟုတ်ရင်ရင်းနဲ့မှခံစားနေရတဲ့သောကတန်ချက်ကိုဘယ်လိုလူကများတာကိုဤအောင်ဆုံးရောက်ပြီးနိုင်မလဲလို့စဉ်းစားလိုက်တဲ့အခါမှာတော့အရှင်ဘုရားကိုပဲအာဟုရာဖြစ်နေတပည့်တော်မြင်ခဲ့ပါတယ်တပည့်တော်ကိုကူညီပါဗျာအရှင်ဘုရားတပည့်တော်ယုံကြည်သောရှောင်းသာပါမယ်ဗျာဒီကနေ့ကွယ်တော်သွားတဲ့တပည့်တော်ရဲ့အဘွားရဲ့အသက်ကိုပြန်ပြီးတော့တွေးပေးမယ်ဆိုရင်တပိတော်သည်အရှင်ဘုရားကိုယုံသေးစွာနဲ့ရှောက်တာပါမယ်။တပိတော်မိုင်းနေတဲ့စေရနာမျိုးစုံနဲ့ပဲမြောင်များစွာရှိပါတယ်ဗျာ။တပိတော်ရဲ့အဘွားအသက်ကိုပြန်ပြီးတော့သာသွင်းလို့လေးပြီးမယ်ဆိုရင်တပိတော်မိုင်းနဲ့အဲ့ဒီစေမျိုးစုံမနာကောင်းဝဲပြရပြရတပိတော်ပြီးခြင်းပါလေ။စေရနာမျိုးစုံနဲ့လေးရမယ်ဆိုရင်လည်းပဲတပိတော်အဘွားအတ္တသာပြန်ရှင်ပါစေဗျာတပိတော်တည်ပြီပဲပြိတ္တိဘာနဲ့လဲလဲဘယ်သူလဲလဲဘာပါလဲရှင်ရဏကိုမကြိုက်ပါဘူးမြည်ရဏကိုမှလူချင်းပါလို့ဆိုရင်လည်းပဲတပိတော်ပိုင်တဲ့မြည်ရဏတွေအကောင်းဆုံးယောက်များစွာရှိပါလေဘုရားဒါကြောင့်မြင့်ရတာကိုပြီးမှကျင့်တတ်တယ်ဆိုရင်လည်းတပိတော်မြင့်ရတာနဲ့လေပြီးပါမယ်မြတ်စွာဘုရားစေမကြိုက်ပါနဲ့မြင့်ရတာစေရတာကိုလည်းမလိုခြင်းဘူးမြင့်ရတာကိုလည်းမလိုခြင်းပါဘူးတလားတလားမအခေါ်တို့ဒီမြောင်များစွာရတဲ့ကြွားကြီးတွေမြို့ကြီးတွေစနပုံကြီးတွေကိုမှလိုခြင်းပါတယ်ဆိုရင်လည်းပဲဘေမြို့ဘေရောဘေစနပုံကိုပဲကြိုက်ပါစေတပိတော်ရဲ့အဘွားအသက်သာပြန်ရှင်ပဲဆိုရင်တော့တပိတော်လက်ပြပါမယ်မြတ်စွာဘုရားဒါကြောင့်ဘုရားအရှင်ဘုရားရဲ့တပိပြုတာရွှေညာတော်နဲ့ပြည့်စုံတော်မူလေဆိုတာတပိတော်ယုံပါတယ်ဘုရားဒါကြောင့်တပိတော်ရဲ့ရည်တဲ့ကသောတာတန်ချက်အမြန်ဆုံးသတ္တဘုရားတို့အရှင်ဘုရားဒီတပိတော်ရဲ့အဘွားရဲ့အသက်ကိုအဘိုးရှောက်တာရဲ့စေရနာမြေရနာအခေါ်တို့မြောင်များစွာရတဲ့မြို့ကြီးွာကြီးများနဲ့ကိုယ်တိုင်လေးပြီးနိုင်လေလေးပြီးပါဗျာကိုယ်တိုင်လေးပဲပြီးနိုင်လေလေးပြီးနိုင်တဲ့ပုဂ္ဂိုလ်ကိုညွှန်ကြားပေးပါဗျာကဲပြိတ္တရဲ့သူ့အဖို့ဘယ်တော့တန်ရောစင်ကြီးတယ်ဆိုတာဒီစကားမှမပေါ်ဘူးပေါ်ပါတယ်ဗျာကဲပြိတ္တစဉ်းစားကြည့်ကောသလပဲရှောက်နေတာကသာမန်ယဟန်တပါလသဗ္ဗညုမြတ်စွာဘုရားသဗ္ဗညုမြတ်စွာဘုရားပါဗျာဇေတောရွှေရောက်တဲ့မှာတရင်တုံလေးနဲ့မြတ်စွာဘုရားရဲ့အထာကနေ့စဉ်နေ့တိုင်းသူဒီတရားစေတရားမှကိုဒါကြလို့မြည်ရလိမ့်မယ်ကောသလပဲဘုရားထာကတရားကြီးကြောင့်များစွာမနာဘူးသာဗျာတရားကြီးကြောင့်များစွာနာရပြီပြိဿတ်နာကြားလိုက်တဲ့အချိန်မှာဒုတိယသာပြိဿတ်လည်းအခုနာနေရတယ်အနေစာမမြင်ဘူးဆိုတဲ့သဘောတရားကြီးသိမသိဘူးလားသိပါပါဘုရားပရိသတ်ရဲ့မမြင်ခြင်းအနေစာဆိုတာလေသူနေတိုင်းနာရရတယ်ဆင်းရဲဒုက္ခဆိုတာလေသူနေတိုင်းနာရရတယ်ကိုဖြစ်ခြင်းတော့မဖြစ်ဘူးဆိုရဲ့အနတ္တကိုလေသူနာနေရတယ်နာလို့သိနေသိညာတော်နေအခုကောသလပင်ရှောက်နေတဲ့စကားကြီးကတရားသိတဲ့အတန်တရားမသိကြတာတရားမသိတဲ့အတန်ပါပရိသေရေခေါင်းလုံးလောကရေကပုဂ္ဂိုလ်တယောက်ဒီသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဘယ်လောက်ကြီးမြတ်တဲ့ပုဂ္ဂိုလ်ကြီးဖြစ်ပါစေဘယ်လောက်ချမ်းသာတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါစေသူ့အတွက်ကိုပြိတိုက်နှစုံတစ်ခုနဲ့ပြန်လဲလို့ရနိုင်မရနိုင်ဘူးဗျာသူပြိတိုက်ကိုမသိဘူးသိပါရဲ့ကဲကောသလဘုရားနာထားတဲ့အတွက်သိနိုင်လားမသိနိုင်ဘူးသိနိုင်ပါရဲ့သိနိုင်ပြီမင်းအခုရှောင်းနေတဲ့စကားကြီးကဖြစ်နိုင်တဲ့အရာလားမဖြစ်နိုင်ဘူးဖြစ်နိုင်တဲ့အရာပါဗျာပြိတ္တိစဉ်းစားကြည့်ဘာကြောင့်ဒီလိုဖြစ်သွားတာလဲစဉ်းစားကြည့်ကဲဘာကြောင့်သူဒီလိုဖြစ်တာလဲဆိုတော့မစဉ်းစားရင်အာလောတော်ဒုရဂရမဘောဂရောင်းဒီကိုမိပါမယ်ကောသလမင်းကြီးရဲ့ဘွားပြီးသွားခဲ့ဘုဒ္ဓလောဝေအာလောတော်ဓမ္မဆွေတော်မျိုးတော်ကြီးရဲ့ဘဝချင်းချင်းလေးတွေ
အဖေရေမေရေဒီမူရေပုံပေါ်ရေပါလိမ့်မယ်ဘာသာလဲအထက်ကိုပြန်ကြည့်ရင်အမျိုးရပြိတ္တာ20လောက်ပဲကျတော့ဘဝအိမ်ထဲမှာရှိပါလေ။ဒါဘုဖေးပေါင်းပေးပြီးတော့မြန်မာပြည်ဆွေဆွေ80လောက်ပြောပြီးမယ်ကျတော့တော်တော်များများသည်အဖေအမေရဲ့အဖေအမေတော့မသိဘူး။သိပါပါဗျာ။အဖေအမေရဲ့အဖေအမေအဲ့အဖေအမေရဲ့အဖေအမေကတော့သိတာလည်းမသိဘူး။မသိပါဘူးဗျာ။ကျွန်တော်လည်းမသိဘူးနော်။ဘုန်းကြီးတို့ကသိတယ်ဗျာ။ကဲပြိတ္တာကျောင်းတို့ဘဝအိမ်ထဲမှာတော့တန်ရုံးစဉ်တော်ရုံးတွေ့ကြတယ်ဆိုတာအပေါ်ကြည့်ရင်အဖေမျိုးရှိအဖေမျိုးကြည့်ရင်အဖေမျိုးအဖေမျိုးအဖိုးဘွားရှိဒါပဲအဖိုးဘွားရဲ့အဖေမျိုးဆိုတော့တန်ရုံးစဉ်ထဲမှာလည်းမပါတော့ဆွေရိုးစင်းထဲမှာလည်းပြောက်တော့တော့ဖြစ်နေတယ်ဖြစ်နေပါရဲ့ဗျာရောက်ပြီဟောဒီအာလုံးအာလုံးတို့တရားနာမှာတော့ဘုရားအောင်ကြီးရဲ့ဘဝတောင်ရင်လေးကိုပြန်ပြီးတော့ဆွေမျိုးဆက်ရင်အဘောကြီးရဲ့အဖေမေရှိမယ်အဖိုးဘွားရှိမယ်အောက်ကိုကြီးရဲ့ပြိတ္တရဲ့သာသမီရှိမယ်ညီရှိမယ်ညီတွေကစောစောစီစွန်တဲ့အဖိုးဘွားတွေဆိုတော့ပြိတ္တရဲ့ညစ်ပြောက်တော့မရှိဘူးလားရှိပါပါဘုရားညစ်ပြင်းတီဆိုတာရှိတယ်ရှိပါပါဘုရားကျွန်တော်တို့ကဟုတ်လားရောက်ရောက်တဲ့အဘောကြီးရဲ့ဆွေမျိုး20လောက်ပဲအောက်ကြီးရဲ့30လောက်ပဲညီသာသမီရှိမယ်ညီရှိမယ်ညီရှိတယ်ဒီလောက်ပါပဲအကျိုးအပြည့်ပြည့်စုံတော့မကြွားဘူးလားဒီဒီတော့ဒီကိလေမကြုံမေဘုံမြစ်တယောက်ရတယ်ကြွားလို့မဆုံးဘူးဟုတ်လားကျုံမြောက်ကိုဆုံးတာလည်းမင်းမြစ်ဆိုတာဒါလေးတက်ဒါလေးတက်ပဲပတ်တည်နေတွားနေပြီဟုတ်လားပြိဿရဲ့အဲ့မြစ်ကိုကြွားနေတဲ့ကျုပ်အမေက58နှစ်ရှိပြီရဲ့အခုကဒီကောင်ကခုကသူ့ရဲ့တန်းစားနေတာဒီကောင်အိမ်လုံးပြောက်ဖို့ဆိုတော့တော့တာဆန်နမားလေးတော့ဆုံးတော့ဟုတ်လားသို့သောပြည့်ဆိုရင်တော့လေ10နှစ်လောက်16နှစ်လောက်ပြည့်ပြည့်မှာအဲ့ပြောလာနေတယ်ဘဝအိမ်ထဲမှာဘုန်းကြီးတို့နေနေကြတာဆိုရင်ဘလောက်ပဲတန်ရုံးစဉ်ကျိုးနေများတယ်ပြောဆိုအဖေလေးရှိမယ်ဘိုးဘွားရှိမယ်သာသမီရှိမယ်မိရှိမယ်မြစ်ရှိမယ်ဟောဒီအိမ်ထဲမှာနှောင်ကျိုးပြီးတကယ်အတင်းခံရတာကျိုးဘယ်နှချောင်းတော့မရှိဘူးမှန်ပါဗျာဒါကြောင့်တော့ဖြစ်ဒါတော့ဒကာကြီးဒကာကြီးပြောတာကျတော့ဘုန်းကြီးပါဆိုဒါကြောင့်တော့ဖြစ်အဖေလေးရှိမယ်အခုအဖေလေးတစ်ချောင်းရတော့တစ်ချောင်းကအမေလေးရှိတယ်အဘိုးဘွားဆိုမြင်တော်မှမြင်ပြီးတော့ဒီလောကကတော့ကြောင်းရှိတယ်မေးလိုက်ကိုမဘုန်းကြီးဆိုတော့အောက်မှာလည်းသာသမီဆိုရှိမှာရှိပါပါဘုရားလက်ရှိပါပြန်ပြောပါအဲ့တော့မေးလိုက်စဉ်းစားလိုက်ဘဝလောက်ရင်းထဲမှာဘုန်းကြီးတို့လည်းတန်ရောစင်ကားတော့တကယ်တမ်းတွက်ခြင်းအထက်နဲ့အောက်အကုန်လုံးပေါင်းမှပြုံးကားကြောင်းတော့ရှိနေရှင်ရတော့လေဟောဒီမှာပါနေတဲ့ပုဂ္ဂိုလ်ကြီးပြိတ္တရဲ့အဘိုးဘွားရဲ့ပြည်လို့ငိုဘူးတဲ့ပုဂ္ဂိုလ်ကြီးပါလိမ့်မယ်အဖေလေးပြည်လို့ငိုဘူးတဲ့ပုဂ္ဂိုလ်ကြီးပါလိမ့်မယ်သာသမီရင်းမြစ်ပြည်လို့ငိုဘူးတဲ့ပုဂ္ဂိုလ်ကြီးပါလိမ့်မယ်ဟောပါနဲ့ပါပါပါဗျာကောတလမင်းမျက်ရည်လေးကိုပောက်ပြတ်လို့စီးပြီးတော့ဘုရားကိုရှောင်နေတာဟုတ်လားအဲ့တော့သူ့အဘွားကိုတဲ့ပြန်လာအသက်သွင်းပြီးချင်းညင်းမြို့သွားပါနဲ့ပဲလေးရနေလေးနိုင်ပါလေခဲ့ပြိတ္တရဲ့ဘာကြောင့်လဲဆိုတော့ဒုပရိသတ်မှာပြောအကောင်းဆုံးအဖြစ်ဉာဏ်ပြောရင်တန်ရောစင်နှောင်ကျိုးအတင်းခံရတာမှန်ပါပါဘုရားဟုတ်တယ်မှန်ပါပါဘုရားပြိတ္တရဲ့တရားတွေဘယ်တော့ပင်ဒါပင်တန်ညာတော်လည်းပဲအဲ့ဒီတရားကိုခန္ဓာဉာဏ်ရောက်ရှာလို့တွေ့ဒီလိုဆိုရင်အနိစ္စရဲ့အချက်ကိုဉာဏ်နဲ့တကယ်မတွေ့ဘူးဒုက္ခရဲ့အချက်ကိုဉာဏ်နဲ့တကယ်မတွေ့သေးဘူးအနတ္တကိုဖြစ်ခြင်းသို့မဖြစ်ဘူးဆိုတဲ့သဘောတရားကိုဉာဏ်နဲ့မတွေ့သေးဘူးဆိုရင်လူတိုင်းလူတိုင်းကြိုတင်ခံရတတ်ပါလေ။မခံရပါဘူး။မှန်ပါပါဗျာ။ကြိုတင်ခံလိုက်တာဘယ်နဲ့လဲ။ဘုရားစေတနာတရားစေနာနေတဲ့ကောသလကအခုမဖြစ်နိုင်တာကြီးကိုပြောနေတော့အယက်စကားနဲ့ပြန်ယူတူတူချောင်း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 ဖြစ်နေတယ်။မှန်ပါပါဗျာ။ကဲတန်ရောစဉ်ကြိုးရဲ့တန်ချက်ဘလောက်ခံရခက်တယ်ဆိုတာမသိဘူး။တို့ကအဲ့အိမ်ထဲကနေထွက်လာတာ။ထွက်နိုင်ပါဗျာ။မထွက်နိုင်ဘူးဆိုပြောလို့မယ်။ညနေကရုပ်ရုပ်ဝင်နေ။ရုပ်နဲ့ယင်းနေတဲ့အခန်းကစားကဝင်နေ။မလီလီပြောပြောပြောနေတယ်။မလီလီနဲ့တပီတော့လည်းကြည့်လို့ဘုံဘုံလိုပဲအကောမှာ။ကိုယ်လည်းပဲလေအင်းစရာရှိပြီးတော့မြန်မြန်လိုက်ခဲ့တယ်။အဲ့လိုတော့မပြောနေသေးဘူးလုပ်ပြီးစားအများကြီးကြံနေတယ်။ဟမ်။အခုနောက်ဘဝတော့ဘုံဘုံနဲ့ပဲနေမယ်ဆိုလို့ပြော။ဘာပြောရမလဲ။အဲ့တော့ညီတော်မပြောတဲ့ဒီကျင်းအခါဒီခေါ်ပြီးတော့တရားရှာမယ်တဲ့မလေးတဲ့ဘုရားတံတွေကောတလမြောက်တရားရမှာ
ဆိုတော့မဆိုအကြောင်းကြံဖြစ်တယ်ဟုတ်လားအဲ့တော့မင်းတို့ကသူကအကြောင်းကြံရင်တရားမတွေ့ရတယ်လို့ပြောတာတရားတွေ့တယ်လို့ပြောတာမပြောဘူးအခုလည်းပဲမိန်းတယ်တန်ရောရှင်ကိုတိခံလိုက်ရတဲ့တတိတိလုံးတော့ဒါခန္ဓာလေးတတိတော့သွားတာပဲတတိလုံးပြီဆိုတော့ဘုရုရှင်အားလုံးကြီးအယူပုံစံပေါက်ပါဘူးဟုတ်ပါပါဘုရားအယူတတိရှိတာအဲ့အယူတတိမရှိတော့ခင်ဗျားတို့တတိမရှိတော့ဟိုပြောတို့တော့ဟောသားလိတာဟောသားလိတာစားတယ်လို့ခင်ဗျားတို့အယူတော့မကောင်းဘူးဟုတ်ပါပါဘုရားဩသူကြတဲ့အယူအဲခင်ဗျားတို့တတိလွတ်နေအယူလားမလားဟုတ်ပါပါဘုရားကိုကြတော့ပါလားပရိသတ်ကြီးကိုလည်းပဲတတိလွတ်နေအယူအခုတော့တော့လာယူနေတယ်ဟုတ်ပါပါအဲ့လိုယူတဲ့လူတွေအများကြီးပဲဟုတ်လားဒီအောင်ရသော်ခင်ဗျားကကောသလမင်းကိုကြည်ဩဟဲ့ကောသလနာဘုရားရှင်ကိုယ်တော်မြတ်မင်းတော်အနိစ္စဒုက္ခအနတ္တနဲ့ဆိုင်တဲ့တရားတွေဒီနေ့နေ့တိုင်းနာဘုရားမင်းကိုဟောကြားလို့ပြီးနေတယ်။ကောသလမင်းနဲ့ဝိသတိလေးဖြားလိုက်ပါဦး။ဖြစ်လာတဲ့များသင်္ခါရအယံတို့သည်အနိစ္စမပြေဘူးဆိုတာငါခန္ဓာကဏ္ဍခေါ်နေတယ်။ခန္ဓာကဏ္ဍခေါ်နေတယ်လို့ဆိုမယ်လို့အခုသေးတာကဖြစ်နေတယ်။ဟုတ်ပါပါဘုရား။ကဲပြန်လိုက်အောင်ဆရာမကောင်းတာတန်ရောစီပြောမယ်။တတိုင်းကြီးတော့ကိုအောက်ကျုပ်နေတဲ့ကောသလမင်းသူ့တိုင်းကြီးမှာနေ့စဉ်နေ့စဉ်တည်နေတဲ့လူတွေရှင်းလားမရှင်းဘူးရှင်းပါရဲ့ဗျာဟာဘယ်နေကဘယ်မျိုးဘယ်ရောမတယောက်ပြေသွားလို့တဲ့တည်နေတူမရနိုင်ဘူးလားရနိုင်ပါဗျာရနိုင်တဲ့အချိန်ရတဲ့အချိန်တော့ကအာရှင်မယားတပည့်တော်တိုင်းကြီးကလူတွေရောသွားပြီဗျာပြန်ပြီးတော့စင်းနေနေတဲ့ရွာနဲ့လဲပြပါတပည့်တော်ပြန်ခေါ်ခြင်းနဲ့လို့များရှောက်တဲ့ဇက်အကြောင်းပါရှင်းပါဗျာအခုကြတော့ဘာလဲသူအဘွားကြတော့သူဒီတိုင်းနေတယ်အဲ့တော့ကျုပ်တို့ဘဝနေတဲ့ပြန်ကြီးဟိုဘက်အိမ်ဒီဘက်အိမ်ဆွေနှုတ်မတော်ကိုနေနေကြတယ်ပြိတယ်ဟိုဘက်အိမ်ကလူတယောက်ပြီးတော့ဒီဘက်အိမ်ကတီဗီကြီးမပြတ်တာရှင်းလားမရှင်းဘူးရှင်းပါရဲ့ဗျာဟောပြိတယ်တန်ရုံးရှင်ကြောက်ကြရကောင်းတာပြောပါမယ်ကိုယ်တယ်များဆွေနှုတ်မတော်ဆိုပြိတယ်ဟိုဘက်အခန်းဒီဘက်အခန်းဟိုဘက်ကဒီဘက်ကနေရာတော့မှဟိုဘက်အိမ်ကတီဝင်နေကြတော့လေဒီဘက်အိမ်ကအပြုံးအပြုံးမပြတ်တာဘာကြောင့်လဲဆိုရင်တန်ရောရှင်ကခွာသွားပြီအခုကိုအိမ်တွေကတယောက်ဖြစ်ပြီဆိုတော့တတိကြီးလွတ်သွားတော့အောင်ကောသလမင်းတို့ပြန်ရမခတ်ဘူးလားမှန်ပါရဲ့ခင်ဗျာကျွတ်တော့အလုံးဘဝမှာဒီအဖြစ်မျိုးတွေအမှန်တမ်းပြောကြည့်ကြုံဘူးလားမကြုံဘူးကြုံဘူးပါခင်ဗျာကြုံဘူးလေဟုတ်လားဘာဖြစ်လဲဘုန်းကြီးတို့လည်းကြုံဘူးပါလေအဖို့ဘဝရဲ့တယောက်မှမဟုတ်ဘူးတော့တတော်ကလုံးကအဖေနဲ့အမေပဲငငယ်လေးရရင်းပြီးငငယ်လေးရတန်ရောရှင်ထားခဲ့တာအဖေတီးပြီဆိုတဲ့အချိန်မှာဘုန်းကြီးတို့လည်းလူတွေရဲ့အချင်းကခံရတာပဲတခြားသောကောသလမင်းတို့ရဲ့တတိတော့လွတ်သွားနေတယ်တော့အချင်းချင်းပြန်ဖန်ဖိနိုင်လို့လာမယ်ပြန်ပြီးတော့တတ်တော့တတ်ရှိပြီးတော့ဒီနေရာမှာဒုတိယတော့ပဲနောက်ပိုင်းညာတရားလေးကိုချေတော့အခုမြတ်စွာဘုရားဟောတဲ့တရားလေးများလို့ကောသလမင်းကြီးရဲ့တန်ရောစီကျိုးအတင်းခံရတဲ့အချင်းတတိကြီးကင်းနေတဲ့အချိန်မှာရှင်တော်မြတ်ဘုရားကစကားလေးလေးခုမှုပဲပြောလိုက်ပါတယ်ပါရသသမုဒိနေဟောမင်းမြတ်သဗ္ဗေအလုံးစုံသောတတ္တတဝအနန္တမသဗ္ဗတောတိပရိသန္တိမုတ်ချာတွေသိဆုံးကြရလေကုန်၏ဇာတိတေမင်းကြီးဟောဒီလောကရဲ့မှာရှိလာတဲ့ဖြစ်လာတဲ့တတ္တဝမသဗ္ဗဆိုရင်ငါဘုရားရှင်ကသာပုဗ္ဗောရောရောမြင်သမျှတတ္တဝအနန္တတို့သည်မရိတ္တန္တိဘုဟုချက်ပတိတိရာယပါပါပဲ။ကဲတတ္တဝအာလောကတိပါဖြစ်။တရားပါဗျာ။ဒီဘိသေအာလောကဖြစ်တယ်။တရားပါဗျာ။ဟောတဲ့ဒီဘုန်းကြီးတို့တရားပါဗျာ။ဒါဆိုရင်ဒီတိုင်းနောက်ပြီး90လောက်ကျတော့ဟောဒီခွင့်ကြီးထဲမှာပြန်ဆုံးကြဆိုဆိုရင်ဆုံးတယ်မလား။ဆုံးတယ်ပါဗျာ။ဘာဖြစ်လို့လဲ။တရားပါဗျာ။ဒီ90ကိုတော့ဒီနေ့ကတော့ကျွတ်မလိုက်ဘူးတိုင်မလားအခုက40ကျော်ဆိုတော့တော့50မှာ90ကျော်လေးနေမိရတာဒီသွားနေကြပြိတဲ့ကျွတ်တော့ကဲမင်းတဲ့သဗ္ဗေလောကောသောတတတတဝအနန္တမသမယတို့သည်မရိတ္တိဘုဇာမတွေသည်ဆုံးကြရလေကုန်နံပါတ်1မရဏဓမ္မတရားချင်းသဝတရားရှိကြလေကုန်ဤသဘာဝတရားကိုကကျွတ်တော့ဝေးလာပြီတရားနဲ့သဘောလားအမြင်တရားနဲ့သဘောလားတရားနဲ့သဘောပါဗျာအကုန်လုံးကသဘောတရားနဲ့ရှိတယ်သိတဲ့သဘောတရားပဲရှိတယ်ရှင်းတဲ့သဘောတရားမရှိဘူးပရိသတ်ရဲ့မသိခင်လေးပဲဖမင်းဆိုင်နဲ့ဘာလို့ဆောင်ရလဲသိတဲ့သဘောပါဗျာမရဏဓမ္မတရားနဲ့သဘောတရားရှိကြပြီကုန်၏
မရဏပရိယောသနာတည်ခြင်းတရားနဲ့ဒါလည်းအဆုံးသကြရပြီကုန်။ဘာနဲ့ဆုံးမလဲ။သိတယ်နဲ့ဆုံးပါပါဗျာ။ငါကရှင်မင်းပဲ။ငါကဘူးမရပဲ။ငါကရွာသူရွာသားပဲ။ကိုယ့်ဟာကိုယ်ကရှိတဲ့ဘာသာနဲ့တစ်ထောင်တော်နဲ့ပြောနေတာရှင်မင်းလည်းနောက်ဆုံးပဲကိန်းဆိုင်တာ။သိတယ်နဲ့ဆုံးပါပါဗျာ။နောက်ဆုံးရုပ်ရောဆိုဟောင်းကြီးနဲ့မျက်စွာပြန်တော့ပဲကိန်းဆိုင်တာ။သိတယ်နဲ့ဆုံးပါပါဗျာ။ဟောင်းကြီးနဲ့ဘုန်းကြီးရော။သိတယ်နဲ့ဆုံးပါပါဗျာ။ဒါပဲလည်းမရဏဓမ္မတရားဖြင့်သဘောတရားရှိရလေကုန်၏မရဏပရိယောသနာတည်ခြင်းတရားနှင့်သာလေအဆုံးသကြရလေကုန်၏မရဏတည်ခြင်းဆိုရဲအဲ့ဒီသဘောတရားကိုအနာတိတာဘေလိုဘေနဲ့ပင်မြမသတ္တဝါတို့တယောက်များမလုံရောက်နိုင်ရလေကုန်တွေ့ဝိုက်ပြီးဟောမလို့ပြေးတိုက်ထဲခေါ်လိုက်တာဟဲ့ခေါ်တော့လိုက်မင်းကွာတဲ့မေယဘွားဆုံးလို့ဆိုငါဘုရားရှင်ကမျက်ရည်ဆက်လက်နဲ့ငိုနေလိုက်တာမေယဘွားလည်းပဲတတဝါတွေကတယောက်ပါပဲမင်းလည်းတတဝါတွေကတယောက်ပါပဲငါလည်းတတဝါအနန္တတွေကတယောက်ပါပဲဟောဒီလောကမှာဖြစ်လာတဲ့တတဝါမာသမ ्या တို့ဒီပြိဿယဘာဖြစ်ကြမှာဘုရားဒီပါပဲဒီခြင်းသဘောတရားပဲရှိတယ်ဒီခြင်းနဲ့ပဲအဆုံးသတ်မယ်အဲ့ဒီဒီခြင်းဆိုတဲ့သဘောတရားကိုငါရှင်ပြင်းပဲမလိုက်ဖူးရဲလို့ဒါလို့မရပါဘူး။ရရပါဗျာ။ပြီးတော့ဒီတရားတွေကိုငါဘုရားခဏခဏဟောကြားပြီးပြီပဲကွာ။ဘယ်ဘာဖြစ်လို့တတိတိလွတ်နေရတာလဲ။အမှန်ကတော့တရားမသိတာကတတိလွတ်နေတာ။တတိပါဗျာ။ဒီဒါကြောင့်တတိကြီးတွေတစ်ချက်လွတ်ရင်ခဏလွတ်ရင်ခဏအယူပဲအကြာကြီးလွတ်ရင်အကြာကြီးအယူပဲအမြဲတမ်းလွတ်နေတော့လည်းသူ့ကိုအယူလို့ခေါ်ခံရတာပေါ့။တကယ်တမ်းကတော့ဘုရားလည်းဟောပါတယ်။ဒါကြောင့်ဘုရားကဒီတတိတလုံးကိုဝန်နိုင်တဲ့အတွက်ကြောင့်ဘုထုဇဏောဘုမတကောဘုထုဇဏောရဲ့အယူကြီးပါပဲနုနုလေးနဲ့ယူတာနဲ့ရင်းရင်ကြီးယူတာပဲပေါ်ပါပဲ။ပြီးတော့မြတ်စွာဘုရားဒီတရားကိုဟောရမယ်ပြိဿယရင်းထဲမှာသောကအပူတွေကပြည့်နေတဲ့ကောသလမင်းလွယ်လွယ်လေးနဲ့တော့အေးမလားအေးပါဗျာ။ပြီးတယ်ဘုရားတော့ဟောကောသလမင်းတတိလိုနေတာကငါဘုရားတတိပိဓာရမှာကောင်းလိုက်တာဘုရားဟုတ်လိုက်တာဘုရားတတိတော်တတိရပါဘူးဘုရားကငါ့ကိုပြန်မလျှောက်သေးဘူးပြန်လျှောက်ရစရာမပါဘူးပြီးတော့ဘုရားကြီးကဩဒီကောင်းကြီးတော့ငါရှင်းအောင်ပြောဦးမှာပဲဆက်ပြောပြီးမိကြီးရဲ့ခေါ်ရတော်ကြီးရဲ့မှာဥရီကိုလုံရောက်တဲ့ဘုဂုံတွေကြီးတွေသည်သူတို့ရောက်နေတဲ့ဥရီကိုဘိုးဘောကကြားလာတော့ကောက်ယူရင်းနဲ့ရောက်ရတာဟုတ်ပါဘူးဟဲ့ကောသလမင်းအိုးရီရောင်းနေတဲ့ဥက္ကုံတွေဟာသူတို့ရောင်းတဲ့အိုးရီကိုကောက်ရပြီးလာရောင်းတာမဟုတ်ဘူးအိုးရောင်းမယ်ဆိုရင်ပြိတိုက်နံပါတ်တစ်ပါလောက်ရတယ်ဥက္ကုံတွေဥက္ကုံဖို့နဲ့အိုးရောင်းမရဘူးနံပါတ်တစ်ဥဖို့ရတယ်ဟဲ့ဥဖို့ပြီဆိုတဲ့ကအိုးစပါနေတယ်ပရိသတ်ရှင်ရဲ့ရှင်ကလေးတွေကိုသိကြလေဒီကြသတိတရားလည်ပြီဆိုတဲ့အဲ့ဒီရှင်ကလေးတွေကိုလူကြီးနဲ့ဥပ္ပုံသာလေးအဖြစ်နဲ့ရှင်အိုးလေးပုံစံကိုအရင်သွင်းရပါလေမသွင်းရပါဘူးအဲ့ဒီရှင်ကလေးကိုမလိုရတဲ့ဆိုရင်ပရိသတ်ရဲ့နေပြူနှမ်းပြီးတော့ထအောင်အရင်လုံးရတယ်ခင်ဗျားတို့ဒီကြနာတော့ဥပ္ပါဖောက်တယ်ဟုတ်လားအဲ့တော့မဲ့တဲ့ဥပ္ပုံလေးတွေကနံပါတ်၈ရှင်ကိုစီအောင်ပိုင်းအောင်နေပြီအိုးကိုရှုပ်ပုံစံလေးနဲ့အရင်မသွင်းရပါဘူး။ဒီပုံစံသွင်းရတဲ့အဲ့ဒီရှုံလေးဖိုးလေးထည့်ဖို့ရတယ်တင်းတင်းလေးဖြစ်ဖို့နေပြီးပြရတယ်။မင်းကြီးရဲ့အဲ့ဒီရှုံကလေးကိုပုံစံပြီးပြီးတော့နေလာတာတဲ့အိုးကလေးအိုးအဖေကိုမရောက်သေးပါဘူး။အဲ့ဒီရှုံအိုးလေးဘဝမှာပဲ꿰သွားတဲ့အိုးလေးနဲ့မြောင်များစွာရှိပါတယ်။နေပေါ်လာတဲ့ရှုံအိုးလေးဘဝနဲ့꿰သွားတာလည်းမရှိဘူး။မင်းကြီးရဲ့နေပေါ်လက်စင်းမကွင်းတဲ့ကိုလေးတွေဖွဲကိုထည့်လိုက်တော့ဥပုံလေးရဲ့အချိန်မှဖြင့်ဥအပြင်းနဲ့အဖို့ခံရပြီးခံရရတော့လေအေးဥပြေခါနီးအချိန်လေးပါပဲဖွဲမှာကွယ်သွားတဲ့ကိုလေးတွေမြောင်ရစွာပါမယ်ဖုတ်ဖို့ကိုယ်တိုင်ကောင်းပါမကောင်းပါဘူးခင်ဗျာမကောင်းဘူးမျက်စိနဲ့မှန်ကြည့်ရတယ်မင်းကြီးရဲ့ကိုယ်ထဲမှာဥအကောင်လေးဖြစ်တဲ့အတွက်ကြောင့်အဲ့ဒီအိုးကလေးကိုယူရောင်းသေးမှတင်ပြီးတော့အလိုအမြားကအဲ့ဒီအိုးလေးကိုသုံးကြတဲ့အခါမှာလည်းပဲ
ိုးဆိုတာခွေးတဲ့တဲ့သဘာဝဖြစ်တဲ့အတွက်ကြောင့်အချိန်မရွေးသုံးရင်ဆိုရင်လည်းအဲ့ဒီအိုးကခွေးတဲ့တဲ့သဘောရှိသေးတာပါပဲ။တို့ပဲကရေဝိုးတွေမသုံးဘူး။သုံးပါရဲ့ဗျာ။ခွေးတဲ့တဲ့သဘောရှိလားမရှိဘူး။ရှိပါရဲ့ဗျာ။ဒီကျတော့ခလုတ်တိုင်းခေါင်းမှာပြုတ်ကြ။ဟာပြန်။ခွေးတာပါဗျာ။ခွေးတာပါ။ဒီနည်းနဲ့အိုးဆိုတာညီကနေလာတဲ့သဘာဝအတိုင်းသုံးဆွေတဲ့ပုဂ္ဂိုလ်တွေကစနစ်တကျသုံးတဲ့အတွက်ကြောင့်မကွဲပဲမကွဲကြတော့လည်းပဲမြေကိုပုံထားတဲ့အဲ့ဒီပုဂ္ဂိုလ်တွေသူ့မြေတက်တန်းသွားရင်တော့ဒီကြောင့်ပြန်ဆွေးနေတဲ့မြေမှုအဖြစ်ကိုရောက်ရပါပါဘူး။မြေကလာတဲ့ကိုတနည်းပါပါဖြစ်တယ်။မြေကလာတာပါဗျာ။အဲ့ဒီဥပမာလေးကိုရက်စောက်ပြန်ဒီတုတ်တန်ကိုပြီးမင်းကြီးရဲ့သာဘုရားမိန်ကြလိုက်တဲ့အဲ့ဒီဥပမာအတိုင်းပါပဲဒီကနေ့ဘေးအခွားတယောက်လည်းသိရလို့ခံစားနေရတဲ့ဘေးအတွက်ငါဥပမာပြလို့မိန်ပါမယ်။အိုဘုရားအိုဘုရားများသည်အိုကလေးကိုနေကိုလှစေပါခွဲသွားတဲ့သဘောတရားအတိုင်းပါပဲ။ဟောဒီလောကကြီးရဲ့ဘာအမိဝမ်းပိုက်ခင်မှာပဋိသင်္ဍေဒီကလလယေဒီတိသရသာလာသာလေးဘွားပါပဲလူဘွားလေးကပြန်ထွက်လို့တည်သွားရရတဲ့ပုံပေါ်လေးအများကြီးပါပဲကိုဝလူလို့လေးဘွားလူသားတယောက်အပြင်မရောက်ဘူးအမိဝမ်းပိုက်တယ်ပါပဲဘဝတစ်ခုဆုံးသွားတဲ့လူတွေတော့မရှိဘူးလားရှိပါရဲ့ဗျာမိကြီးတဲ့ဥဘုံလေးကိုယ်လေးမှာဥအဖြစ်ကိုရတာကြီးကြမှာပဲဥဘုံလေးကိုယ်လေးတော့ယောက်ျားရဲ့ဥဖြစ်ကံကြီးကြမှာကွဲသွားတဲ့ဥတလုံးပါပဲအမိဘရမပဋိသန္ဓေတီခွင့်လေရပါလေပဋိသန္ဓေတီသီလသည်အရွယ်ကြီးရောက်ခါမှာအမိကိုယ်ပြက်ရလို့ဘဝတစ်ခုကြီးသွားတဲ့တတ္တဝါတွေမြောင်များစွာပါပဲအမိကိုယ်နေသည်လာသည်မှာဘဝတစ်ခုကြီးသွားတဲ့တတ္တဝါတွေမရှိဘူးလားရှိပါရဲ့ဗျာမင်းကြီးတဲ့အမေရဲ့ပြုသောရုပ်ရသောတဲ့အတွက်ကြောင့်လူသားတယောက်ဘဝတော့ရောက်လာပါပြီကျမ်းကျမ်းမှာပါသာသာဆွဆွနေလူသားတယောက်ဘဝရလာတဲ့အဲ့ဒီလူသားကြီးအေးဩဇာအချိန်မရွေးခွဲတဲ့သဘာဝအတိုင်းပါပဲပညာတည်နေတရားရဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာဇီဝဆိုင်တဲ့တရားရဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာအသက်အရွယ်အလိုကောင်းတဲ့အခြေအနေမှာတရားရဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာပါပဲအရွယ်မလို့ငင်ပါပဲတိတိသွားတာရောကို့အရက်ပြတ်မရှိဘူးလားရှိပါရဲ့ဗျာမိမိရဲ့ဒီကနေ့အမိသာကွယ်တော်ရောက်သွားတဲ့ပြင်ပါလို့ပါပဲအသက်150တက်တန်းပြီပြီးမှပြီးသွားတဲ့ဘေးအခွာလိုပဲတဲ့ဟိုးဝဲကအိုးအဖြစ်နဲ့လည်းရလာတဲ့စနစ်တွေတဲ့အတွက်ကြောင့်တက်တန်းပြီးသွားတဲ့အချိန်မှာဘယ်သူမှမခွဲတော်လည်းပဲမြေမိုးရဲ့သဘာဝတပိတပိတဲ့တဏ္ဍကုံတော့မြေအဖြစ်ပြန်ရောက်တဲ့ကိုယ်တလုံးလိုပဲတဲ့ဒီကနေ့မြေအခွားဒီနဲ့တဏ္ဍကြည့်တဲ့အခါတော့ဒီမျိုးဒီတည်ရတာပါပဲမင်းစဉ်းစားကြည့်တော့တဲ့ပြီးသွားတဲ့တတ္တဝါ၄မျိုးလောက်ထဲမှာမြေအခွားလောက်မှာတဏ္ဍကြည့်ပြီးသွားရသေးတယ်ကွာကဲဒီတဲ့ရှင်တဲ့တရားရှိအောင်ပါရှိပါဘူးမရှိဘူးအဲ့တော့ကကောသလနဲ့ရတာလေးပေါ်ပေါ်ပြီးတော့ကောင်းလိုက်တဲ့တရားဖျားမှန်လိုက်တဲ့တရားဖျားတပည့်တော်လူကြီးနေတဲ့တတိတိပြန်ပြီးတော့ဖန်လို့ရပါပြီမမြဲခြင်းဆိုတဲ့အတိတ်သာသဘောတရားကိုတပည့်တော်အခုချက်ချင်းပဲတတိသွင်းလို့ပြန်လို့ရလိုက်ပါပြီစိရင်ရင်ဆိုတဲ့ဒုက္ခမှန်သဘောကိုတပည့်တော်ရဲ့ယုတ်တမ်းမှာပဲတွေ့နေပါပြီကိုဖြစ်ခြင်းသလိုမဖြစ်ဘူးဆိုတဲ့အနတ္တရဲ့သဘောကိုလည်းတပည့်တော်ကိုယ်တိုင်ပဲအခုကြားလိုက်ရပါပြီမြတ်စွာဘုရားဟရိယာဆုံးတဲ့အချိန်မှာကောသလနဲ့တတိတိပြန်ပြီးတော့ကတ်ကောင်းလိုက်တဲ့တရားဗျာလို့သာဓုခေါ်ပါလေ။ဘာလို့လဲ။သာဓုပါဗျာ။ဒီတော့ဘုန်းကြီးကဒီတရားလေးကိုဟိုတည်ပြီးတော့စဉ်းစားတာ။ဟုတ်လား။ဘာစဉ်းစားလဲ။ဘုန်းကြီးတို့ကိုယ်တိုင်ပြီးပင်နဲ့အဖေဆုံးပါ။ဟုတ်လား။အဖေမရှိတော့ဘူး။အမေရှိသေးတယ်။ဒီအားလုံးဟောရတရားကပြိတ္တတဲ့မှာပြိတ္တရဲ့အဘောဘွားဆိုတာဝိပါဒိနဲ့အဖေအမေတော်တို့နေရောင်လုံးမရှိတော့တဲ့ပြည်မပါနိုင်ဘူးပါနိုင်ပါဘူး။ဟောဒီကိုယ်တော်ကြီးလိုပဲအဖေဒီအမေကျန်တဲ့ပုဂ္ဂိုလ်လေးလည်းပါလိမ့်မယ်။
အမေပြည်တို့အဖေပြန်တဲ့ပုဂ္ဂိုလ်တွေလည်းပါလိမ့်မယ်တကယ်ကံကောင်းရင်တော့ပြီးဆုံးပါဆုံးနဲ့နေကြရတဲ့သာသမီတွေလည်းပါလိမ့်မယ်အလွာရည်အတိအကျမပါပါဘူးပါပါဘုရားပါရတဲ့အခါပြိမ့်မယ်ကျွတ်တော့အလုံးကြီးအဖေတည်းငိုမယ်အမေတည်းငိုမယ်အဖိုးဘွားတည်းငိုမယ်အဘကြီးရဲ့ဒီ၂၀ကျော်ငိုလို့ဟောဒီတယ်မလို့ပြောအဘိဓိကနေပြီးတော့သာသမီတော်ဘူရတဲ့သာသီပြမိတိလိုဘူရတဲ့မိဘကလည်းမရှိဘူးရှိပါဘူးဗျာမိတိမိတိလိုဘူရတဲ့အဖို့ဘွားအဖေမင်းလည်းမရှိဘူးရှိပါဘူးဗျာရှိတယ်အကုန်လုံးဒီပြိဿလည်းအမှန်တရားပြောကြည့်ကောတလနဲ့တူတာများလားမတူတာများတူတာများပါဗျာတူတာများပြီးတော့အာလောကိပြိဿတနည်းတနည်းမှာဒီခြင်းတရားနဲ့ယူရဲရွာတဲ့ကြုံရပါလေဒီအပိုင်းဆိုဘုန်းကြီးတို့စိတ်ထဲမှာတော်တော်မကောင်းဖြစ်တယ်။တောင်းဝေကလည်းတော်တော်ရတယ်။ဘာလဲ။ဘုန်းကြီးကအော်တိုဘာ9ရက်နေ့ယူရရတဲ့တရားမပြတဲ့3နှစ်ဒီနေ့မှမပြီးတော့ဒီနေ့လည်းရက်တင်ဆွဲတဲ့ကိုယ်နိုင်ငံကြီးရက်ကပြည့်နေတယ်။ခင်မတတ်နိုင်ဘူးကလို့မင်းတို့ရှင်ကဝါချွတ်ချွတ်ချင်းလာပြန်ပြီ။ဝါကမချွတ်သေးဘူးလေတရင်တော့လာတာ10ရက်ဘုန်းကြီးကဝါပန်ထွက်ရင်တော်လို့ရတယ်။ဝါပန်ထွက်တော့တဲ့တရင်တော့လာပြီးပြီ။ဟိုမှာတော့ကြောက်တယ်။အဲကလာခဲ့ပဲဆိုတရားဝဲနေပြီးတာ။ရဝဲပြီးတော့အဲ့ဒီမှာလည်းခွင်ရင်ခွင်ရင်ပဲရေသတင်းကလာတယ်ဟာဒီမှာရေကြည့်နေပြီဒီမှာရေကြီးဘန်ကောက်ကတနေ့တော့ရောက်မယ် TV တွေကပြလာတော့ဟာဒုက္ခပဲဒီတိုင်းလည်းငါတရားပွဲကတရားတော့ပြီးပြီငါဘန်ကောက်မှာလေလို့ရမှာမဟုတ်တော့ဘူးအဲ့တော့လေတဲ့ကိစ္စတွေဖြစ်ပြီဘန်ကောက်မှာတရားငါဝင်လဲဟောပြီးမလုပ်တဲ့ဘုန်းကြီးမဒီကချက်ကတော့ပြီးလဲပြီးရောတော်တရားပွဲကိုညတော့ဝင်ပြီးတော့ဝင်ဒီတော့ညတော့အဲ့လိုခေါ်တယ်တရားပွဲကတော့ကိုယ်ပွဲတော့ပြီးပြီအဲ့တော့ဇကုံးနေပြန်မဲ့ဘုန်းကြီးကပြိတ္တရေကိုဒီကားလို့ဆိုကြောက်လိုက်တယ်ဆင်းရဲနေကြပြန်ကြတာကအဲ့ဒီအချိန်မှာဘုန်းကြီးတို့ညညတရားဝဲပြီးပြီဆိုရင်တို့ရှိရာ TV ကိုကြည့်ဖို့အောင်ငါတို့ဘာသာပြန်နှန်းကောင်းဘာသာပြန်နှန်းနေကြည့်ဆင်းရဲကြဆင်းရဲကြပြိတ္တအော်ထားတယ်ဒီသေးတယ်ဆိုတာတို့ရှိရာပြိတ္တရဲ့တခြားကိစ္စတွေနဲ့သင်နိုင်တယ်ရေတော့ပါလားသိမရှိရှိဟာတကယ်ကြည့်ရောကေကြဘာဘုန်းကြီးနဲ့လဲအိမ်ပေါ်ရောအိမ်ပေါ်ကြီးတက်တယ်ကြည့်ကြလားကိုကြီးလိုက်ကြလားဟာလို့တို့ရှိရပစ္စည်းဥစ္စာတိုင်းလည်းအသက်ကိုပဲတန်တန်ထားတာအဲ့တော့ဘုန်းကြီးချင်းကြီးပြီးတော့ကုမ္ပဏီတစ်ခုဆိုင်ပြိတ္တာနဲ့ဟောတာကုမ္ပဏီဆိုင်ကားတွေကိုဘောလုံးပေါင်းနေတယ်ဟာအစိုးရဘာမှမလုပ်မနဲ့နိုင်တော့ဘူးဘာမှလုပ်လို့မရဘူးမြို့ကြီးကိုတိုင်းထားပြီးတော့လူတွေကယ်ဖို့ပဲရှိတော့တယ်ကယ်ကြတာစိတ်မကောင်းတော့ဘာယူရအောင်ဘာစိတ်မကောင်းတာတို့မြန်မာပြည်ကရောင်ရောက်လာမယ်စိတ်တော့မကောင်းဘူးစိတ်မကောင်းတာပဲခံစားနေရတယ်မြန်မာနိုင်ငံရောက်တော့ဟာဘူရီယာဒီနေ့တော့ကောင်းပါဘူး။ဟာဒီဟာတနိုင်ငံတော့တော်လေးကိုဒုက္ခရောက်နေပြီ။ရီရီယာဆက်တိုက်နေတာနဲ့မထွက်ဘူး။အမလေးယူရီယာရောက်ပြောတော့တပတ်ပပြည့်တွေမရိပခုတ်ခုတ်မှာပါအတော်ရပြိတဲ့။ကိုယ်နိုင်ငံကသူများတရားတော့ဖြစ်နေရဲ့ရီတဲ့တညရဲနဲ့ကိုစဉ်းကျင်ပြီးတော့ပြေးလိုက်တယ်။ဩဒီလူတွေဘလောက်များခံစားရမလဲ။ပြန်ရတဲ့ဆွေမျိုးတွေကဲမင်းကြီးဂျာနေတဲ့ဘာပဲလဲသာမီးငါကအကုန်လုံးကတော့နေပြန်ပြောက်ရဲ့တက်တယ်တော်စီကဘာနေပြန်ပြောက်အတွဲလိုက်ပြန်နေဟုတ်လားဟုတ်လားငါရောက်မရှိဘူးတော့ရှာရင်ရအောင်မယ်ကဲမင်းကြီးစဉ်းစားနေတာဒီလူကြီးရဲ့ရှင်တိုင်းမှာဒီတော့ကတည်းကဖြေဆိုရမှာဘယ်လိုမှမရနိုင်ဘူးပြီးတော့ဘယ်လိုမှမရနိုင်ဘူးငါဒီတရားကိုတော့နည်းနည်းလေးတော့ဆက်ကြောင်းလေးရှာဟောမှပဲသူတို့တွေကသာမီးအရင်းမုံလို့ဘယ်လိုမှဖြေလို့မရဘူးဘုန်းကြီးတို့လည်းမေတ္တာကရုဏာနဲ့အရင်းနဲ့ဗုဒ္ဓဘာသာဝင်ဘုန်းကြီးတစ်ပါးဖြစ်နေတဲ့ကြားရရင်ဒီနေ့မှာခံစားချက်သက်သာပါလားသက်သာပါဘုရားပရိသေရဲ့ကြားလာအောင်မကိုရင်မကိုမိရတော်လည်းပဲကိုယ့်ရဲ့လူမျိုးတွေတဲ့အိမ်ချင်းဆိုးတဲ့တရားတာကြားရတဲ့အခါရတော့ရှင်နေမှာတော့ဘယ်လိုမှမချိနိုင်ပါစိတ်မကောင်းတာဘုန်းကြီးဒီကြောက်စရာဆိုတာလည်းအများကြီးနာခိတ်တော်ဆိုရင်မနေ့မှတရားရင်ပွင့်တော်မကျောင်းစေကုန်မင်းတော့မင်းနဲ့ဆိုရတာအများကြီးပဲခွင့်ပေါ်တဲ့တဲ့ပြန်သွားလို့အဲ့တော့ဘယ်လိုမှမဟုတ်ဘူးမတရားပွဲနေလို့ဖြတ်သွားလို့မရပါဘူးအဲကျောင်းအဖွဲ့ကိုခိုင်းလိုက်ဟေ့ငါငါမတည်ပြီးမယ်ငါစာအိတ်တရားနဲ့ရေဘုံတစ်ထောင်မတည်ပြီးမယ်လူချင်းတဲ့သူတွေဒကာဒမတွေလာကြတာနည်းနည်းလေးလှုပ်ပေးလိုက်တော်သေးတယ်ပြည့်တယ်ဒီနေ့ဒီနေ့သွားကြမယ်အခုဒီနေ့လှူကြမယ်အစာအိတ်ခေါင်းရလာတဲ့ရေဘုံတစ်ထောင်ရောအလူငွေသေးတရားမိပါလာတဲ့ဘုရားတည်းဒီခေါင်းဆောင်ကြောင်းလေးခွန်မျိုးလောက်ပါပါမယ်ဒါပဲလုပ်လို့ရမှာပြိတ္တမေတ္တာကရုဏာကဒီလောက်ပဲပြေးပြရင်ဒီဘက်ကတရားဝင်ဖြတ်ပြန်တယ်ဒီဘက်ကလူတွေကနှခမ်းပေါင်းနေပြီးကိုယ်မေတ္တာပို့ကြပါ
ကိုဘကဒါရဘီဟာဘုံဘုံရဲ့ဝန်သားလိုက်တာပြောခံလို့ဒီဘက်လေရဘုံဘုံတို့များရေရှိတော့ပါတနေ့လုံးစောက်နေရအောင်လာတော့ပါဒီလေအဲ့တော့အမုန်းတော်မခံတော့ဘူးလို့ဟောပတ်တဲ့အစီအစဉ်ဒီတော့တဲ့အစီအစဉ်ကတပည့်တွေနည်းနည်းပြောလို့လာတာပြိတ္တရကျွတ်တော့အာလုံးနေပဲတည်ဝဲတဲ့ခွင့်ရပြီဆိုရအခါမှာအဲ့ဒီတော့ကဒံချက်တွေမနှိမ့်ဆက်ဆက်သိပါရဲ့။သိခံရပါရဲ့။ဘောဓလာလေးတတိလိုတလိုတတိနေလုခဲ့ပူရပါလိမ့်မယ်။ဘောဓလာလေးတရားတွေ့တယ်လို့သာပြိတ္တိမတွေ့တဲ့ပုဂ္ဂိုလ်ကိုညာပါလိမ့်မယ်။ဒါကြောင့်ပြိတ္တိပြောချင်တာကအဘိဘိတိလိမ့်မယ်။အဖို့ဝါတိလိမ့်မယ်။ဆွေမျိုးလေးတိလိမ့်မယ်။ဘယ်သူတိလို့ပဲကိုလို့နေကြပါစေ။ဘယ်လိုတိလို့ပဲပုဂ္ဂိုလ်ကြီးရောလို့နေကြပါစေ။ဖြည်းဖြည်းချင်းတလုံးကိုပြေးလိုက်လို့ဆိုရင်သာလေးတနည်းလို့ပြိတ္တရဖြည့်စည်သည်များဖြစ်လာတယ်မသက်သာမသက်သာပါဗျာအဲ့ဒီပုံကိုယ်ရည်ရောပြိတ္တရရုပ်တရားနာမ်တရားပဲကျွတ်တော်ပါရတာတရားနာမ်တရားပါအခုဘောဓရမင်းရဲ့တည်သွားတဲ့အခွာရောပါရတာတရားနာမ်တရားပါကျွတ်တော်နာမ်တရားပဲပြီးတော့ရုပ်တရားနာမ်တရားကိုရတဲ့ပုံကိုယ်မှပြိတ္တရသူတို့တွေရဲ့ဒီသလိုပဲငါလေးပဲတနည်းသူတို့လို့သွားရပါပဲဒီသဘောတရားကြီးသိဖို့မလို့ပါပါဘုရားအခုဘောဓံကိုလေးကဒါလေးတနည်းဆိုတဲ့အစင်းနဲ့ရောက်တာများလားမရောက်တာများလားရောက်တာများပါဘုရားအဲ့တော့ဒီကြာဒါရုပ်သတိမရပါကြာတယ်ရတာပေါ့ဒီသစ္စာရှိဆုံးဒီဒီကမှဖြစ်နေဘယ်တော့မှမလဲဘူးဟုတ်လားမလဲတဲ့အကြောင်းများကြုံကြရင်ကျုပ်ရမ်းပါကြီးတဲ့သစ္စာရှိတဲ့ဒီကမှကြီးတော့တွေ့ပြီလေဘာလဲတော့ဘုရားကိုတရားဆရာပါရသနာဝင်ဗုဒ္ဓဘာသာတရားစစ်တယ်အခုကဘုန်းကြီးတွေတပည့်တော်အာမတော်ဘုံတော်နဲ့ဉာဏ်ဉာဏ်တရားလေးလုပ်တယ်ဗာမင်းသာတရားလေးကြိုက်တယ်လို့အားထုတ်ချော့ခေါ်တာတော့ပြည်ကောင်းကောင်းကြွေးတယ်ကောင်းကောင်းထားတယ်တရားဟောရင်လည်းဘုရားစိတ်ရှိလေးစောင်းပြီးသူတို့ထိုင်လာတော့စောင်းပြီးပြောနေတယ်ညနေကျရင်အစိတ်ထဲဝင်သားတော့တရားလေးကိုနိဗ္ဗာန်အကြောင်းဟောတယ်အဲဒါခါလေးနိဗ္ဗာန်ကိုသူကမြင်တယ်ကဲဓမ္မကြီးပြောကြတာပြောကြတဲ့အိမ်လုံးကဘသူ့ကိုအချစ်ဆုံးတယ်ဒီလိုဓမ္မကြီးကခေါင်းလေးနေတော့အဲ့ဒီကမ္ဘာကြီးကခဲ့အုပ်ပေးမယ်တပည့်တော်ကကြီးလေးတယောက်ကအခုမှစရာကူရတယ်အစတော့တခါကြီးချစ်ဆုံးတော်တယ်ဟုတ်ပြီအခုဘုရားကြီးလေးချစ်ဆုံးဟိုတခါကြီးရောချစ်တော့ချစ်တယ်ဘီတော့တော့ချစ်တော့တယ်ကြားတယ်ဟုတ်ပြီဟုတ်ပြီအဲ့ဒီကသားလေးနဲ့တော်လေးကြောင့်နိဗ္ဗာန်ကြောင့်လည်းခင်အာလောကဓမ္မဆီတော်ပြောတယ်နိဗ္ဗာန်ကိုသွားချင်တာမသွားချင်ဘူးကိုရောတဲ့ကြောက်ကောင်းမှမတင်နိုင်ဘူးအေးဟုတ်ပြီအဲ့ဒီကမ္ဘာကြီးတွေကချုပ်ပွဲဖြစ်နေတယ်သွားကြည့်တယ်ဆိုရင်တော့ဒီမိုင်းအခုတရားတွေအားထုတ်တယ်ဒီကမိုင်းတစ်ယောက်ကတော့တရားပေါ့ဆင်းနေမှာပါပြီဒီဘက်ကြောင်းဟုတ်သူတို့ဒီဘက်ရောက်မှာပေါ့ကြောက်မှာအဲ့ဒါဘုရားပြောတာတယ်တရားအားထုတ်တဲ့လူများဒီတာမန်လူတို့ဘုံနိဗ္ဗာန်ကိုသွားခွင့်ရမယ်တော့တယောက်တည်းတော့ဘုံတဲ့အိမ်လုံးတွေကတယောက်တော့ထပ်ခေါ်ခွင့်ရှိတယ်လို့ဘုရားပြောတယ်ဟောဒါတော့တပည့်တော်တယောက်ခေါ်ခွင့်ရတာပေါ့တော့ရတယ်လို့ဘုရားပြောတာတယောက်အားထုတ်ရင်အဲ့ဒီလုံးကတယောက်တော့ကောင်းမယ်နှစ်ယောက်ကောင်းလည်းမရှိဘူးလို့ပြောတယ်အဲ့တော့ဓမ္မကြီးကတရားရတတ်ပြီးနိဗ္ဗာန်တော့တရားပေါင်းရောက်ပြီနိဗ္ဗာန်ရောက်တော့ဓမ္မကြီးတယောက်ခေါ်ဖို့တော့စဉ်းစားပြရမယ်ဓမ္မကြီးအဲ့ဒီတယောက်ထဲမှာဘယ်သူ့ကိုခေါ်မလဲဘယ်သူ့ခေါ်မလဲဆိုတော့ကျုပ်ကလည်းမပြောဘူးသူတကယ်ကြောင့်ကိုပုတ်ပြီးဘယ်တော့တောင်းခေါ်မလို့လဲအမလေးလေးလိုက်အဲ့ဒါဓမ္မကြီးကတော့အဘိုးကလည်းနိဗ္ဗာန်ရောက်ကိုရောက်တော့ခေါ်မလို့လဲဒီမိုင်းဆိုတော့မြင့်ချစ်ဆုံးလို့မိုးလေးခေါ်ရတယ်မြင့်ချစ်ဆုံးဆိုတော့သူရစားချစ်ခဲ့တယ်သူလည်းစားချစ်လို့သူရတာဒီအဲ့ဒါလည်းဟုတ်ပဲလားတတိယလိုက်ဒါအမေငါမေတော့ကြတယ်အေးကွဲ့ကလေးတော့ညာလားအဲ့ဒါဝင်နေတယ်ပြောရတာကတာရောစင်တောင်အိမ်ထဲမှာအထီးခံရပြီဆိုရင်အကုန်လုံးတော့ဖြည်းဖြည်းဆေးရင်းပြလိုက်မယ်ဟာလေတနည်းကဲဒါကြီးဒါကဓမ္မကြီးဒါကြီးကိုတတိမရဘူးဒါကလည်းတနည်းအဲ့ငါလည်းတနည်းဆိုမပြီးဘူးပြီးပြီပဲလို့မိတဲ့ရင်ဖြေရဘာလို့ဖြေရဘာလို့ဖြေရပရိသတ်ရေးနေရတဲ့အချိန်တုန်းကတန်ရောစင်ကအတုံးအောင်ခံလိုက်ရတာအဖေမေဆိုရင်လည်းအဖေမေပေါ်မှာထားခဲ့တဲ့တန်ရောစင်ရဲ့ကြီးစိုးတရားတွေကဘယ်လိုမှမိလို့မရတာတော်ပါပါဘုရားမိဘဆိုတဲ့မိဘသမားရဲ့ခြေဆိုးတရားနဲ့ဖြစ်တာတရားတွေကိုတန်ဖို့ထားတတ်လာပြီဆိုရင်တန်ဖို့ထားတတ်လာလေးလေးတည်တတ်လာလို့ဒီဘယ်လိုမှမိလို့မရနိုင်ပါအ
အဘောဘာဆိုရင်လည်းကောသလမင်းကြီးတို့ပဲမိတို့မရနိုင်မှာဘိဒိုက်အဝေးပြီးခဲ့တဲ့အဘောဘာဆိုရင်ကိုတို့တော့မိတို့ရမှာမဟုတ်ဘူးပြီးတော့အဘိဗေဒကဘိဗေဘောဘာတဲ့မေတ္တာကရုဏာဟာဘောဘာဆိုရင်ဘောဘာထားတဲ့မေတ္တာကရုဏာကြီးတန်ဖိုးလေးထားတဲ့ခံစားတတ်နိုင်မိတို့ရမှာလားမရပါဘူးအဲဇတိပညာမင်းအောင်ကြားဆိုတဲ့ကိုယ့်ရဲ့ဘဝကျင့်ကိုတစ္ဆာဆုံးတော့ပေါင်းသိခဲ့တဲ့ပုဂ္ဂိုလ်ကြီးမိတို့ရမှာမိတို့မရဘူးသို့တော်သေးတယ်မိတို့မရဘူးဆိုတာကပြောနေတာပါတနေ့လောက်ကြော်သွားရင်ညီတဲ့တိုင်းတက်ဖြစ်ဘူးလားဖြစ်ပါပါဘုရားတနေ့လောက်ကမိတို့တစ်ပတ်နေရင်လုံးပြီဆိုရင်ငိုသေးလားဖြစ်ပါပါဘုရားမငိုဘူးဆိုရီရောရီနေလားအမှန်တိုင်းတော့ပါဒါကတော့တနေ့မိတို့ကိုယ်ရယောက်ျားပဲပဲမိဘပဲပဲဒီပဲပဲအမိလည်းဘိုးဘောင်းပဲပဲတည်လို့တနေ့မိတဲ့အထိပ်ပဲကုသိုလ်လုပ်တယ်ဆိုစားနေတယ်ဩသူဒီလာနေနေပြီငါလည်းတနည်းဒီမှာပါလားအဲ့လိုပဲစဉ်းစားပြီးတော့စားပြည့်တယ်စားပြည့်ပါဘုရားဘယ်လိုစားကောင်းတော့နော်ဘယ်ပေါ်လဲဥဒ္ဒကပါလာလည်းမကြည့်လို့အေးတို့တို့တို့အိမ်ဝိနည်းကနေလာခဲ့အမဲတို့စားနေတယ်ဘုရားစားနေတဲ့အကြောင်းပြီးပြီးတော့သူကဝိနည်းလာခဲ့သူကဘယ်ကြိုက်လာခဲ့လို့ဖိတ်မနေဘူးလားပြောတာပါငါလည်းတနည်းဆိုတော့တတိမရရင်လာနေတယ်မိလာတော့နည်းနည်းတော့ဆိုမိပါလေသောသောသိသိတရားကြောက်ကြောက်စားလိုက်တယ်ဆိုရင်တော့ရဲရဲရဲမကြပါဘူး။ဟောဟောမဟာဒုစီအမကြရင်တော့ဒီကြိုးတယ်ဗမာကြီးတိအငုံတတ်တယ်။အညာမှာဘုံဘောင်းလေးတွေ။ဒါကဓမ္မကြီးတော့ကြောက်ရဲ့။သောသောတရားနဲ့အိုးရှင်းမင်းအောင်တတ်တယ်။အိုးရှင်းကြီးကမဲ့တော့ချွေကြတယ်။ကာမြောက်ဆိုရင်သူပြောဖို့ဘုံဘုံကြည့်တယ်။ကြည့်ကြတော့မဲ့တယ်သူနောက်နေကြည့်အိုးရှင်းကြီးမှပြောဘောင်းလုံး။မနေ့နဲ့စေတန်ရောတော့သမလီရှင်မောင်းဟဲ့ဘာဖြစ်လို့လဲ။အိုးရှိတိတိနဲ့။ဟဲ့အိုးရှိတိတိနဲ့ဓာတ်ရုပ်တော့ရှိနေ။ဟုတ်ကဲ့။အခုမှဒီဓာတ်ရုပ်တော့တော့ကြားတယ်အိုးရှိတိကြားတဲ့ဓာတ်ရုပ်ကဘာတဲ့ဒီကနေ။သူရှိတော့သူစိတ်စိုးလို့ကြိုးရဲတဲ့ကြားတာတူတာ။အောင်းမယ်ဒီပြည်ကနိုင်ဝဲတော့ရှိတာပြန်ကြိုးပြီးရော။သူရှိတော့အားစိတ်စိုးပြီးတော့ကြိုးရိုက်တော့အရာသာနဲ့ပြုတော့အခုမှတတိယလုံးဘူး။အဲ့လိုဆိုတော့ပြပါလိမ့်မယ်။ဒီပြည်ကရပြောချင်တာကအဲ့ဒါပါ။ဒါလေတနည်းဆိုရင်ဘုန်းကြီးတို့ဘာတနည်းသွားဖို့ရန်ကဘာလုပ်ရမယ်ဆိုတာတတိထားဖို့မလိုဘူးလားလိုပါပါဘုရားအခုတတိထားပြတယ်မထားဘူးလားအဲ့ဒီမှာပြင်းလိုက်ခေါသလမင်းကြီးကိုမြတ်စွာဘုရားဆက်ခေါ်တယ်မင်းကြီးရဲ့မင်းဒီဘလောင်းရဲ့အတော်တိတ်အောင်အောင်မတိတ်အောင်ပဲငိုနေပါစေမင်းရဲ့ဘဝကိုတန်ရောစင်းတော်ရိုးအင်းလေးကမဖတ်နိုင်အောင်ဘလောင်းပဲရစ်ပတ်လို့ထားပါစေငိုနေတဲ့ပြင်းလေးပဲတတိသူ့လိုသွားရပါပါပဲမိုးလေးလည်းပင်လည်းပဲတတိတိယအောင်ပါပါပဲဒါကြောင့်သူသေးသွားလို့မိုးလေးရဲ့ဘေးဒီနဲ့တတိတိယအောင်ပါပါပဲမိုးလေးရဲ့မင်းကိုခေါ်နေတဲ့ဘုရားရှင်ဒီနဲ့ပဲတတိညောရအောင်ပါပါပဲဒီတော့ပါမင်းကြီးဘုရားဥပမာလေးတစ်ခုပြီးမယ်မင်းကြီးမင်းကြီးရောင်ရောင်နဲ့ဝီကြီးမရတင်တာပရိဒီကမင်းမင်းကြီးကိုတန်တော်ဥနာတင်တယ်ဘာတင်မလဲဆိုရင်ရှင်မင်းကြီးအရှိရာသာဒီဒီတော်ဒီတိုက်ဒီဆိုင်တော်ကြီးတဲ့ကြောင့်တော်ကြီးညီလို့လာနေပါလေအဲ့ဒီကြောင့်တော်ကြီးတွေကျွန်တော်မျိုးလို့စီရောက်လာရင်တော့အဲ့ဒီကြောင့်တော်ကြီးဒီဘယ်လိုမှလွတ်အောင်ကြီးလို့မရပါဘူး။ဘာကြောင့်လဲဆိုရင်ကြီးတဲ့အရှိဘကိုပြည့်ရင်အနောက်ဘကလည်းပဲလာလိမ့်လိမ့်လာနေတယ်။အနောက်ဘကိုပြည့်ကြတော့လည်းအရှိဘကလိမ့်လို့လာနေတယ်။တောင်ဘကဘကိုပြည့်နေအရင်ကြီးညနာကကြောင့်တော်ကြီးတွေကလိမ့်လို့လာနေပါလေ။ဘေဘကိုပြည့်ပြီးကျွန်တော်မျိုးတို့ကြောင့်တော်အောက်မှာပြည့်လို့သိရပါပါပဲ။မင်းကြီးကိုအဲ့လိုလာပြောလိုက်တယ်။တော်ရတဲ့နာရှင်ကျောင်းတော်ကြီးကလိမ့်လာမယ်အရှိအလောက်တောင်းရောက်ဒီမြတ်တာကတော့ကျောင်းတော်ကြီးကလိမ့်လာမယ်ဆိုရင်တို့မိတ်တွေဖဲ့ဖြစ်ဖြစ်လွတ်မှာလွတ်ပါဘူးခင်ဗျာပြီးတော့မင်းကြီးရဲ့မင်းကြီးယုံရောက်တဲ့ဘုန်းကြီးပတ်ရတဲ့နာပရိသေအဲ့ဒီလိုလာဆိုရင်ကျောင်းတော်ကြီးလိမ့်လာတယ်ဆိုရင်မင်းကြီးယုံမှာမဟုတ်ပါဘူးခင်ဗျာတပိတော့ယုံရောက်တဲ့ဘုန်းကြီးပတ်ရဖြစ်မှာတော့တပိတော့ယုံပါတယ်ခင်ဗျာကဲယုံပဲဆိုရင်အဲ့ဒီကျောင်းတော်ကြီးမင်းကြီးစီရောက်လာပြီဆိုရင်အကျိတ်ခံရပြီးပြီးပဲဆိုတော့မင်းကြီးယုံတာဒါလေးယုံပါတယ်ဧဒါဆိုမိမိကြောက်တော်ကြီးလိမ့်လာတယ်ဆိုတာလည်းမိမိကယုံတယ်အဲ့ဒီကြောက်တော်ကြီးငါစီရောက်လာပြီဆိုရင်ငါကြောက်တော့ကြည့်လို့ပြရမှာပဲဆိုတာလည်းမိမိယုံတယ်ဆိုရင်မိမိဒီအဲ့ဒီကြောက်တော်မလာခင်ဘယ်လိုပုံစံနဲ့စောင့်နေဘုရားကပြီးတယ်ကဲတို့တရားတော်ပြီးတော့ကဲဘုရားတရားကိုယုံတော့မယ်ယုံပါရဲ့ဘုရား
ဘုန်းကြီးတို့တရားယူနာမယ်။ယူပါရဲ့ဗျာ။ဟောဒီပရိသတ်ရဲ့အထံကိုလည်းပဲနေတိုင်းနေတိုင်းအယံလေးမြတ်တာကကြောက်တုံးကြီးလေးလက်ကနေနေအတွက်ကြောင့်အရှိတကလာတော့တော့ဘက်ကြီးနဲ့မလို့ဘုအနောက်ဘက်ကကြောက်တုံးကလာနေတယ်။တောင်ဘက်ကလာတော့ယောက်ဘက်ကြီးနဲ့မလို့ဘုယောက်ဘက်ကလည်းကြောက်တုံးလာနေတယ်ဆိုရင်ဒီကြောက်တော့ကိုယ်စီလာနေမှာမဟုတ်ဘူး။ကြည့်ရင်သိလားမသိဘူး။သိပါပါဗျာ။ကဲဒါလည်းတော့မင်းလည်းအဲ့ကြောက်တုံးကြီးလာရင်ကြည့်ပါလေသိတယ်ပြီးပါလေသိတယ်ဆိုရင်ဘယ်လိုစောင့်ပါလဲသစ္စာရှိတဲ့ကဲမြတ်စွာဘုရားကလည်းကဲဘယ်လိုစောင့်ပါလဲဘာနာနေတာဘာဝနာနဲ့စောင့်ပါမှာဘုရားကိုယ်ရတဲ့ခိုင်းတယ်သူလည်းစောင့်ပါကိုယ်ရတဲ့ကိုယ်စောင့်ပါအဲ့ဒါပြည့်တယ်အဲ့ဒါပဲမင်းကြီးရတယ်ဘာသာဘုရားကြောက်တော့ကြီးသားနေတယ်ဆိုတာလည်းပဲတပည့်တော်တို့ကယုံနေပြီအဲ့ဒီကြောင့်တော့ဒီနိုင်ငံလေးပဲအကြည့်ကံလို့တရားပဲဆိုတာကိုလည်းတပည့်တော်သိနေပြီဆိုရင်မသေးခင်ခမင်းသာစောင့်နေတဲ့တပည့်တော်ရဲ့စောင့်တဲ့အချိန်လေးကိုပိုင်ဆိုင်မှုလေးကိုစွန့်လို့ရင်းနဲ့ဒါနကုသိုလ်နဲ့စောင့်ပါမယ်ဖေဟာပိုင်ဆိုင်မှုလေးကိုစွန့်ရင်းနဲ့ကိုချင်းတိလာကိုလည်းလုံအောင်စောင့်ပါမယ်ဖေဟာရတာတဲ့ယုံပြတဲ့တရားကိုလည်းဘာဝနာဖွင့်ရင်းနဲ့စောင့်ပါမယ်ဖေဟာကောင်းပါဒါပဲဒုက္ခိတ္တအဲ့ဒါလေးပြောရတာအဲ့တော့မှမြတ်စွာဘုရားမိကြီးရဲ့ဟောတာလည်းပဲဒါဘုရားဥပမာပေးလိုက်တာပါပဲကြောက်တုံးကြီးဆိုတာတရားဥပမာမိကြီးရဲ့သေမင်းကြီးကကြောက်တုံးကြီးနဲ့တူပါတယ်သေမင်းကြီးရဲ့ဆိုရင်အဲ့ဒီကြောက်တုံးကြီးကဒါတို့ရဲ့ခံတော်အချိန်တိုင်းလေးလို့ပါပါတယ်အဲ့ဒီသေခြင်းဆိုတဲ့သေမင်းရဲ့ကြောက်တုံးကြီးကဒါတို့ကိုတစ်နေ့တစ်ချိန်အကျိတ်သက်ခံရပါပါဘူးတဲ့ငါတို့တင်းချင်းကြောက်တော့တင်းမင်းကြောက်တော့နဲ့ပြေးကြပါအဖိတ်အကျိတ်အသက်ခံရပါပါမယ်ကွာဒီတော့မိမိလည်းငါလည်းဘယ်သူမှမလွတ်နိုင်တဲ့သတ္တဝါတွေအလုံးနဲ့မလွတ်ဘူးတဲ့ဒါကြောင့်မေယဝါကဘအသက်တရားနဲ့သင်္ကန်းအောင်နေပြီးမှတင်းမင်းကြောက်တော့နဲ့အကျိတ်ခံရတာပါမေယောကရောဝိသောဓမ္မသတိသံတော်လည်းမတွေးပြီးအချိန်မရွေးတင်းမင်းကြောက်တော့နဲ့အကျိတ်ခံရနိုင်ပါလေဒါကြောင့်နဲ့မင်းဒီအဘွားမင်းလုံးကိုနေမဲ့အစားအဘွားရဲ့ခုံကြီးစိုးတွေကိုရှာမတွေ့နိုင်လို့ငိုရင်းဆိုရင်လည်းပဲကြာကြာလောက်ကြာမင်းမမိနိုင်တာပြစ်ဖို့ပါဘူးဘလောက်ပဲမမိပဲမမိနိုင်ရတော့လည်းမင်းအငုံမျိုးလုံးတွေဘလောက်ဒီကြာလာကြညာတော်လည်းပဲငါလေးတနည်းအဘွားလို့တည်ရမှာပဲဆိုတာမင်းနှလုံးသားထဲမှာကိန်းဖို့လိုပါလေပြတော့အားလုံးနဲ့တနည်းအားဖြင့်ပဲဒီမှာတော့ငါလည်းတတိဒီမှာဆိုတာကိုအခုအချိန်ကြီးတတိပေးလိုက်တဲ့အတွက်ကြောင့်တတိဒီဖို့ရတဲ့ကိုယ့်ကိုတိုးတိုးလေးမေးကြည့်တာဘာရင်းများပြည့်စင်ပြီးဟဲ့ကိုမဘောဒရမေဘာလဲဆောက်မယ်ပြောဘိုင်းဆိုင်မှုတွေကိုတူတန်းရင်းနဲ့ဌာနကုသိုလ်နဲ့ဆောင်ပါမယ်ဟောဒီကာယဝစီကံကိုတည်တာရဲဆောင်ဖြင်းနဲ့အပြစ်တွေကင်းအောင်ဆောင်ပါမယ်ဟုတ်ရင်ယုံကြည်တဲ့တရားကိုဘာဝနာပွားရင်းနဲ့တပည့်တော်ဆောင်ပါမယ်တဲ့အာလောကဓမ္မဆွေတော်ပြုတော်ရောဒီဆောင်ရင်းနဲ့လွတ်ပါမှာမဟုတ်ပါဘူးဗျာဒါလေးနဲ့ဆောင်မလို့မလုပ်ဘူးဟုတ်ပါဘူးဗျာကဲဒါလေးနဲ့ဆောင်ဖို့မလိုဘူးလားလဲမေးပြီးပြီဒါလေးနဲ့ဆောင်မယ်လို့ပြောပြီးပြီဆိုရင်ကိုယ့်ကိုယ်ကိုမေးကြည့်တယ်ဘာများအခုအချိန်တည်များတရားမယ်ဆိုရင်ဘာမှဒါနာကောင်းမှုကုသိုလ်တွေဘလောက်များလုပ်ပြီးပြီလဲစဉ်းစားဖို့မကောင်းဘူးကဲဘလောက်ဒါနာကောင်းကိုပြည့်ပြည့်စဉ်းစားနော်ဟဲ့ဒီမှာတောသူတောင်သားတွေအများကြီးမပါပါဘူးပါပါရဲ့ဗျာဘုန်းကြီးတို့လည်းတောသားတောသားရင်နေတာလည်းမဟုတ်ဘူးတောသားရင်လူတွေကြတာလည်းမဟုတ်ဘူးတောသူတောင်သားတွေတောမှနေရတယ်ကောင်းတာမကောင်းဘူးဟမ်ရှင်ဗျာအရှင်ဗျာတို့မျိုးကလူတွေကမှမိပြတာတွေရေပြတာတွေစဉ်းစားနေရတယ်တပည့်တို့မိခွက်ရှင်အရှင်ဗျာကိုကောင်းတဲ့ကိုရှာရင်တော့ပြောလို့ရတာသို့တော်ခိုင်းလိုက်ပြုတ်ဘုန်းကြီးတစ်ပါးပြုတ်လို့အဲ့ဒီဆရာတော်ကဣန္ဒရနဲ့ဆရာတော်ဘုရားကျော်တော့မကျော်ဘူးဟာငါမပြန်တာ16နှစ်ရှိဟမ်ဆရာတော်ဘုရားတက်တော်ဘုရားက85နှစ်ဟာဆရာတော်16နှစ်ဆို15နှစ်ရွာကနေထွက်လာတယ်ငါတစ်ခေါက်မှမပြန်ဘူးဘာဖြစ်လို့ငါတော်သားပြန်နေရှင်သာတော်တော့ပေါ့ဟာဆရာတော်ဘုရားအဲ့လိုတော့ငါလေးရဲ့လူလာတော့မပြောပါနဲ့တော့ဘာမှမလုပ်နဲ့ရေစိုက်ချဖို့ပြီးတော့ငါတော့ဘာမှမရေစိုက်ချလို့လူပြန်ပြန်ငါတော့တော့ဘာမှမပြောနဲ့ဖြစ်ပုံဖြစ်နေအောင်
။ဟာဒီကိဟာကွာဘယ်လိုနေလို့ဘယ်လိုဒီမှာလဲဘယ်လိုဘသူကလည်းလာခဲ့ပဲလို့ရှိရှိအခုအဲ့ရဖြစ်နေအများကြီးပဲဥပမာလေအခုမရောက်သေးတဲ့နေရာလေအများကြီးပဲဒါတော့ပြောမကောင်းဘူးနော်အဲ့တော့ပြောချင်တာပြိုင်ပိုင်ကျွတ်တော့တော်တော်ကောင်းလာပြီဟာကျန်းကျန်းပါပါနဲ့ဘလောက်ပဲနေခွင့်ရရကျန်းကျန်းသာသာဘလောက်နေခွင့်ရရတော့မှတိုက်ဆောင်ရင်တော့သူများလိုပြိုင်ပိုင်ဆိုပါမတင်ရင်ခမောက်ရအဲ့တော့ပြိုင်ပိုင်ကိုယ်ဘဝလေးကဘဝတန်တရာလေးကကိုယ်ကဒါနအာသီလာအားရနေတဲ့အတွက်ကြောင့်သူများလို့မြို့မှာချက်ချင်းလာလာမနေရဘူးဆိုတဲ့အသိဉာဏ်ရှိရင်ကိုယ်ပိုင်တာလေးကစွန့်နိုင်တဲ့လောက်လေးဒါနကုသိုလ်တော့ရအောင်ယူဖို့မလိုဘူးလားဘုရားတို့ရအများကြီးမလူခိုင်းပါဘူးပြိတိုင်းရသာသနာတော်ရဲ့ပြည့်စုံလေးနေနေတဲ့သာသနာတော်ပြည့်စုံကလည်းထောက်ကနေကိုယ်ပါလေပြိတိုင်းလူရဲ့လူတမ်းပဲဆိုတော့ပိုင်ဆိုင်မှုလေးတွေကလူတိုင်းလူတိုင်းရှိပါလေတို့တော့မထုတ်ရင်လို့မလူဖြစ်တာများပါဘူးဟုတ်လားအဲရရှိတာလေးလေးကနိုင်ငံတော်ကြီးတော့ထုတ်ဖို့မလိုဘူးဟုတ်ပါရဲ့ဗျာတို့ပါဘုန်းကြီးတို့အလူကံကိုဟောတာလည်းမဟုတ်အလူကံကိုပြောကြတယ်ကတော်တော်များများလေးကဒါနာအားကိုလုတ်တော်လုတ်တယ်စနစ်တကျမလုတ်တတ်ဟုတ်တယ်မလားဟိုဒီနေ့ဒီတရားတွေပြောပြီးကြုတ်ရှိရတယ်ဟာတရားဝဲဒီကဘယ်ကြားလဲဟောသွားတယ်ဘယ်ကြားလဲဘယ်ကြားလဲဟောသွားတယ်အတူတူမဟုတ်ပြဘိမကအေးလူမြန်မာလူမျိုးတွေမှာကောင်းတဲ့အခြေအနေတွေအများကြီးရှိဖို့ပြင်ပြရပါတယ်အများကြီးပဲအခုကြည့်လိုက်တော့ဒီတရားဝင်နားလိုက်ပြီးတော့အဆင်မပြေဘူးလားပြေပါရဲ့ခေါ်တဲ့ဘုန်းကြီးကအဆင်မပြေဘူးလားပြေပါရဲ့ဗီဒီယိုရောဒီတောင်ပြေအောင်ပြေတယ်ရှိမှကဘုန်းကြီးရဲ့ပလင်နဲ့အာရှိမှပရိသတ်နဲ့နောက်မှဘုရားနဲ့ကမလီအတိုင်းတဲ့အလွန်တကွန်နဲ့ကုတ်ကားဟုတ်လားဘေးသူကဘုန်းကြီးမျက်နှာပြေပြေနဲ့နောက်ကစီစီနဲ့အိုးဟုတ်လားအလုပ်ကြရင်ခင်ဗျားတို့မနာလို့ဆိုတာဒီမျိုးပါဘူးဟုတ်လားအဲ့တော့ပြောရတာဒီတော့ကောင်းတဲ့နေရာကြီးရှိပြီးတော့ပါလို့ဘာလို့တခြားနေရာကြီးကျင်းပါလာလဲဆိုတော့ကိုယ်အိမ်ရှိမှကျင်းပါခြင်းလို့ကိုယ်အိမ်ရှိမှတော့မင်္ဂလာဆောင်လို့တော့ကောင်းတယ်ချင်းချင်းမတတ်ကြည့်လို့တော့ကောင်းတယ်တော့တရားဝဲဆိုတာအမှန်ကတရားအလိုပြုတာမဟုတ်ဘူးလားတရားအလိုဆိုတာကိုယ်တယောက်တည်းတာမဟုတ်လားအများကပါအများသာဘုဆိုပြိမ့်လိုက်အများလာလို့ကောင်းအများနာလို့ကောင်းနေနေဘုမကောင်းဘူးမှန်ပါဗျာအဲ့ဒါလည်းစဉ်းစားပါတရားဝင်တော့ပြုံးတဲ့သူတွေအခုပြုံးနေတယ်ဩဘယ်သူအိမ်ရှိမှကျင်းပါကျင်းပါဟောဒီမှာနာမည်ဝင်လေသာသမီရေးရှိရင်ကြီးကြီးထဲပြင်မယ်မြစ်ရှင်မြစ်ထဲဩပြင်မယ်ဟုတ်တယ်မလားဒီသူဒီသူတွေကသက်သာရေးဆိုတာလည်းမရဘူးဥပမာဒါကြီးဥဒါသာတို့အကွယ်ဓဝင်းတို့ဟာသာလို့ခေါ်ပြောခေယဝရတိုင်းတို့ဘဝတို့ရဲ့သာဘူပါအေးသူတို့တွေ့တော့ချွနာတာဟောအဓိကသာတို့ခေါ်ရရင်ကျင့်တတ်ပြီမလားကိုယ်အိမ်ရှိပြင်လာလို့အစီအစီပါပါဒီမှာအကုန်လုံးတကွတော့ရှိတယ်ဗောကိုယ်အိမ်က20လောက်ဝယ်ထားတော့အကုန်လုံးတော့လုတ်ပေါ်ဟုတ်လားအဲ့တော့ပြောရင်လာကဒါနတော့ပြုရင်အပြည့်ဆုံးဓမ္မဒါနအလူကြီးပြုတာတော့အစွဲလေးတွေရရှိဘူးလားရှိပါရဲ့ဗျာဒီကိုယ်သာရှင်ပြုလို့ကိုယ်အိမ်ရှိမတ်တပ်ထိုးကျင်တယ်တကယ်ကောင်းပါလေလက်ခံပါလေအဲ့ဒီအချိန်မှာမတ်တပ်တယ်မှာဟောတာကောင်းပါလေဒီလိုအကုန်လုံးနာစီခြင်းနဲ့တရားဝဲဆိုတော့ဒီလောက်ကောင်းနေနေရတာမရှိဘူးဟုတ်လားဘောလုံးလဲဆိုဗေဒနာမျိုးဘုလိုကောင်းတယ်မကောင်းဘူးမျိုးဒီမှာဘုရားနဲ့ပြတ်ကြည့်တယ်ကြည်နူးလိုက်တာဘုရားဝဲထဲမှာပြတ်တယ်မရှိဘူးဒါကြောင့်ဒါနပြုပါတို့တော့စနေတဲ့ကြပြုခဲ့တဲ့ဒါနလေးပြို့ဖို့မလိုဘူးလားဘုရားပါဗျာပြေတယ်ငါလည်းစနေတရားဥပမာဆိုရင်အတိလေးကဘုရားပဲဆိုရင်အဲ့ဒီအတိအကျရတော့မှမင်းတိုင်းအမြတ်ဆုံးဓမ္မဒါနစတဲ့ဒါနကောင်းမှုရုပ်ဆုံးကိုရအောင်ယူဖို့လိုပါတယ်။ကျောင်းတော်ကြီးကိုစီလာနေတယ်လို့ပဲဒီမင်းကအချင်းချင်းလေးမလာတော့ဘူး။မလာနိုင်ပါဘူးဗျာ။ဒီကဒါနတော်တော်ကိုဒါနတော်ကိုရရအောင်ပြုကြတယ်လို့ဒုတိယနာပိဋကတည်းတီလာကောင်းမှုလို့ပြောရင်ဒါနနဲ့တီလာဖရာကလုံးဖြစ်တာများဒါနလုပ်ပြတာများတယ်ဒါနကြတော့ပြိတိုင်းမထွက်ဘူးလားမှန်ပါရဲ့ခင်ဗျအခုတရားဝဲလာတယ်ခင်ဗျကဘုန်းကြီးကနှစ်ပါးတူလာပြိလိုက်ပါပါရဲ့ခင်ဗျစပါးတူလာပြိတယ်တော့ဒီက discount ချထားတယ်အခုကိုနိုင်တဲ့လောင်လေးပေါ်လို့ပြောရတယ်ဘယ်လိုမှမဖြစ်နေတဲ့စပါးတူလာပြိဘုန်းကြီးကတော့ရှောင်းတော့ပြောတော့မှောင်းတော့ဘယ်လိုမှမဖြစ်ဘူးပြင်ပြောဟောလာဒါတော့ကြရင်ပြိတိုင်းလက်မြန်လာတော့တီလာကြရင်ဘာဖြစ်လို့ပြိတာဘာဖြစ်လို့ပြိကဲသက်ဆိုင်ကုန်ပါဘုရားဟုတ်စိတ်ထဲမှာကောင်းကျင်းနေတဲ့လောဘဒေါသတွေမဖြစ်ရဘူးလို့တားပါဘုရားဤလာပါပဲတားကဲဆရာလေးပြောလိုက်လားအော် sorry ဒီလာရှင်ရှိနေကဲပြောလားဒီလာကဘာလို့တားလဲငယ်ငယ်ဝစီကံဝေတားပါတယ်ဗျာ
ော်တော်ကြီးကဘာမှပြင်းပါဘူး။အဲ့ဒီလေအားရှိပါခြင်းနဲ့လောနာဣရဘာဝဒါလေကျန်တဲ့လူရဘာလို့ဒီတော်ပြတ်ပါဆရာကြီးဒီဘာလို့ပြောတဲ့ဘဏ္ဍာဆရာကြီးကိုလောင်းလိုက်အဲ့လိုမှမပဲနဲ့လေမြုပ်ကြီးကြီးမလုံးနဲ့နော်အိတ်ကကြာမယ်ပြောတော့အဲ့တော့မိန်းတယ်တိဏတိဏလို့ပြောမယ်အကြီးဆုံးတင်ကာယကံလေးနဲ့ဝစီကံလေးနဲ့ဆောင်းဆောင်းရတာဟာတဲ့ပါကာယကံလေးနဲ့ဆောင်းဆောင်းရတာဟောဒီကာယကံလေးနဲ့တတ်တော့မယ်မတတ်တဲ့တိဏမတော်ဘူးဟဲ့မတတ်တဲ့ပါဏတိပါဒလေးဟောလက်ကလေးနဲ့ချောင်းလေးပြိပုံလို့လားအာဒီနာနာခေါ်လို့ပဲပြည်နေရင်ခေါ်ရင်လက်ကလေးကလှုပ်လာမယ်ခေါ်ရင်ခြေတော်လေးလှုပ်လာမယ်ဘာသာဖြစ်နေ။ဘယ်ဘယ်ရောက်နေတဲ့အာဒီနာနာမခိုးရဘူး။ဒါပေမဲ့သမိုင်းသာသာသွားတော့ပဲပြည်နေရင်ခေါ်ရင်ခြေနဲ့လက်ဘယ်သူကပြိန်ကုန်လိုက်လဲ။ဘယ်ဘယ်ရောက်တဲ့ကိုပြိန်ကုန်လိုက်လဲ။မုဒဝါဒပြိတိုက်ခေါ်ရင်ပဇက်လေးကဘုကဘုကပြိန်တော့မယ်။ဘယ်သူကတားလဲ။သမိုင်းသာသာပါပဲ။သူတို့ကမလဲဘူး။မလေးဦးမလားဆရာလေးကလေးညာဟဲ့လေးကလေးတနာရှင်ပဲဟာလားဒီနေ့သံဃာတိယားဟောမတော်ရဲ့ရေထဲမှာသူပေါ့ကိုတွေ့ချင်မတွေ့ချင်ဘူးလာမေးတာအမအဖိတ်ကြီးကမေးရတယ်ဟာလားအဲ့တော့ဘုရားရဲ့စဉ်းစားကြည့်ဝစီကံလေးနဲ့ကာယကံကမှ၅ပါးပြီးလာမှဒါလေးပါလားသူ့ရာဝင်ရောက်တော့မယ်ဒီလက်လက်ကလာနေဟာမဖြစ်ဘူးသူ့ရာမေတ္တာကတော့တော့တော့ခင်ဗျာတကယ်ကျိုးတော့မှာပေါ့မသိဘူးလားဒါလေး၅ပါးလောက်ပြိတယ်ပြိလေးကတစ်ခုအိုရလာနှုတ်လေးနဲ့ရုပ်လေးဥဒါရာမှာတို့ပြိတယ်တော်တော်များတယ်လို့ထင်တယ်ကဲဒါဆိုပြိတယ်ရအိတ်ပေါ့ဟောပေါ့ဘလက်ငဘူးလေးတက်ဘူးမနေ့ကစဉ်းစားငါဘာလာဒီကအနေကမလို့မလို့သူတက်ဒါကဗဏ္ဍယတိတူတူလေးမိတာနော်ပဏိယတိအဲဘာလဲအဲဘုန်းကြီးမင်းညမဖြစ်တဲ့လို့ပါလဲတတိတော်ကိုကြည့်နေတဲ့အားလို့ဒီကိုပြောရမယ်အရှင်ဘုရားရှင်မြတ်လေးဝါလွန်သာတတိတော်နဲ့ကြောက်စိတ်သူကြောက်စိတ်သာရီဝါဘုရားခရိုင်သားရဲ့အတူတူအရှင်မြတ်မတိဆက်တဲ့ဘုရားခွေထဲမှာပါသွားပြိတယ်အဲ့ဓာတွေပြောကြတာအားလေးတနည်းဒီမှာပင်လို့အတိအသေးများတတိသွဲလိုက်ပြိတိုက်အဲ့ဒီ၅ပါးကနေခတ်တယ်ခတ်ပါဘုရားအခုပြိတိုက်ကိုကိုကိုကြောင့်ဒီမှာမင်းဒီပြီဆိုတော့ငိုလိုက်တာခွန်ရင်ကျချင်းတယောက်ဒီငိုရမယ်တယောက်ဒီငိုရမယ်ဒါလေးတနည်းဒီမှာပဲဆိုအတိမိနေတဲ့ခါကျတိလာရပြိတိုက်ကိုအလုံးလုံးတော့မတချို့မထင်တာလည်းမရှိဘူးရှိပါရဲ့ဘုရားဒီကမဆိုင်ဘူးအာကိုရတာတရား၅ပါးကမလုံးတာ၊ငုံတာလားစဉ်းစားတာ။ဘုန်းကြီးတစ်ပါးတော့ပြသူတို့ရှိနေတဲ့ဒီအရေးတိုင်းပဲမတက်ရဲ့ပြိတိုက်အလွတ်ပြေးတာ။မေးပါဘူး။ဘုန်းကြီးတို့။တကြတော့ညလုံးကဘုန်းကြီးဘောပြိတိုက်ရဲ့လုတ်တယ်အဲ့ဒါလည်းအဲရောက်ပြိတိုက်ရဲ့ငါလည်းဒီနေ့ဆိုစဉ်းစားရင်သူများကြောင့်မစဉ်းစားနဲ့။တဏိဒီဝေယံသံဃာပါဒါနာကုသိုလ်ရေဘလောက်များပြည့်စုံပြီလဲ။ဘာဘာသီလကုသိုလ်ရေဘလောက်များပြည့်စုံပြီလဲ။ဘာဘာဘာဝနာကုသိုလ်ရေဘလောက်များပြည့်စုံပြီလဲ။အဲ့ဒါကြီးပြောနေဘာဝနာဒုတိယကပြိတ္တအခုကောသလမေတ္တိအဘသီတို့ကိုတည်ရင်တရားရဲ့အနိစ္စအမှန်ကိုသာသိမှုမလားမဟုတ်ပါဘူးခန္ဓာကိုယ်ကြီးရတဲ့ဒုက္ခအမှန်သာသိမှုမလားမဟုတ်ပါဘူးဟာကိုယ်ကမသိသေးဘူးသူ့သဘာဝပဲတည်သွားတာပဲဆိုရဲအနတ္တအမှန်သာသိမှုမလားမဟုတ်ပါဘူးခဲ့ဒုတိယကပြိတ္တမောနိယနာအဲ့ဒါကြီးသိလို့လားမသိဘူးအဲ့ဒါလေးသိဖို့ကြာတာဌာနလေးနဲ့ရမှာမရပါဘူး။သီလလေးနဲ့ရမှာမရပါဘူး။ဒါလည်းရ။ဘာဝနာတရား။ကဲဘာဝနာတရားနဲ့ပွားပြစ်တာများလားမပွားပြစ်တာများလား။ဘာဝနာတရားပါဘူး။ကဲဘာများရတာရှိ။ပြေးလိုက်။ငါလေးတတိဆိုတဲ့သက္ကလုံကိုဒီညအိမ်ကြီးယူပါ။အေရောညာငါလေးတနည်းဒီမှာငါလေးတနည်းဒီမှာငါသိဖို့အလုပ်လေးဘယ်လောက်လုပ်ပြီးပြီလဲ။ငါသိဖို့ရတော့သီလလေးဘယ်လောက်လုပ်အောင်ဆောင်ပြီးပြီလဲ။သာတိဝေယျာကအယုတ်ရောငါဘာဝနာဘလို့ပွားပြီးပြီလေစဉ်းစားပါဦးပါဘာဝနာပါဗျာဒီဘာဝနာမှာပပပင်းနဲ့တည်သွားရင်သူ့ဘဝအနစ်တရားနေရပါစေတဲ့အဲအနတ်အတ္တနေရာကြီးအတကားတမောရှိရှိကဲပြိတ္တရအခုဘာဝနာအများကြီးမယောဘူးညနေနေလေးပဲပြောအနိစ္စအနိစ္စဘုန်းကြီးလည်းမပြောဘူးပြောပါဗျာအနိစ္စဆိုတာမမြဲတာပြမမြဲတာဘာမမြဲတာပြဆရာကြီးပြောကြတယ်အနိစ္စမမြဲတာကဘာမမြဲတာဟမ်ဘာမမြဲတာမမြဲတာပါဗျာ
ယန္တမမမြင်တာပါဘုရားဟုတ်ကဲ့အနေစာမမြင်ဘူးဆိုတာကစာထဲမှာရောမသိဘူးသိပါရဲ့ဗျာနာရရောမသိဘူးသိပါရဲ့ဟာစာထဲမှာလည်းသိတယ်နာရတာလည်းသိတယ်ရွာထဲမှာဘုရားလည်းမပြောဘူးပြောပါရဲ့ဗျာဒီကိစ္စကိုဒကာကြီးကပြောတယ်အပြင်ဘက်ကိုဝိပဿနာရှိတော့ဘယ်လိုလဲဩဒကာကြီးကချုပ်ပြောတယ်နော်ဥမာကိုရှင်ကကာလိတ္တိပြည့်စုံတော့ဒီကျွားဟိုးအနေစာအနေစာမမြင်တဲ့သဘောပဲဒါဆင်းရင်တဲ့ဘာဝတာကဲပြိဿရေအဲ့ဒီဘာဝနာတော့နဲ့အနိစ္စဆိုတာမဟုတ်ဘူးနဲ့အခုတို့တရားနာပြိဿထိုင်နေတာဘယ်တော့ကြာသွားပြီဘုန်းကြီးတို့ဆက်လာ7နာရီဆက်တနားရှိထိုင်နေတာဘယ်နာရီတော့ကြာဟမ်တနားရှိတနားရှိဆိုတော့အမှန်တည်းပြောတာအခုညောင်းတာလားကောင်းပါလားမှန်ပါပါဘုရားဘောညောင်းပါပြဿရှိပါလေဘိုက်ကောစာသေးတယ်မှန်ပါပါဟုတ်ကဲညောင်းတယ်ဆိုတော့ကဲအဲ့ညောင်းတာကဘာရှိလို့ညောင်းလဲခန္ဓာရှိလို့ပါဗျာအဲ့ခန္ဓာရှိလို့ညောင်းနိုင်လဲကောင်းပါမကောင်းပါဘူးဗျာမကောင်းဘူးအဲ့ခန္ဓာကြီးလိုချင်သေးလားလိုချင်ပါဗျာအဲ့ချက်ချက်ကြာနေခန္ဓာကိုယ်ကြီးမလိုချင်တော့ဆိုရင်ဒါဆိုဒီရက်ပြန်အိမ်မပြန်တော့တော့ဒီဟိုဝါတောင်းပေါ်တက်ပြန်ဘုရားအားထုတ်တော့မယ်အဲ့ကြတော့ပြောဟမ်ကဲညောင်းတာအခုမသိဘူးသောသောကလာတော့ညောင်းပါဘုရားသောသောကအရာလာနဲ့ကိုယ်အရာလာခန္ဓာကိုယ်မှာပဲပြန်ရှာကြည့်တတိတိတစ်ချက်ဆိုရင်မှတ်တာမဟုတ်သေးဘူးနော်တတိတိနဲ့တစ်ချက်ကပ်လိုက်တာနဲ့ကိုယ်ရုံမှာဖြစ်ပြီးပြည့်တဲ့သဘောကသောသောကလည်းအခုတော့တွေ့ရတယ်တွေ့ပါဘုရားသောသောလုံးကပြပန်းလေးကိုဘုကောမှာပါတယ်ကြွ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 နဲ့မြောင်သုံးရောအတင်းတည်းပြောရင်းနဲ့လာတယ်ဟောဒီခန္ဓာကိုယ်ပါတော့တယ်ပြောမှကြည့်ရင်ခက်နေသွားမလို့လေဒီကောတော့တော့မလို့တော်သားနေလို့အဲ့ဘုန်းကြီးစိတ်မတည်ရှိနေတော့စိတ်တည်ရရှိနေတော့ငါ့ဘုရားဘုန်းကြီးလည်းလက်ချက်ပါတော့ကဲစောစောတော့ကကြော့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 နဲ့လာတဲ့ခန္ဓာကိုယ်ကြီးအခုကြော့နေနေတယ်ကြော့နေပါဘုရားဒီကနေလိုက်ဒီကနေလိုက်သာတိတွေမပြဘူးပြပါဘုရားဒီပြိဿရဲ့အနိစ္စအနိစ္စဆိုတာကလေခန္ဓာမှာညာနဲ့ပြိအောင်ရှာဆိုတာစောစောကအနေထားနဲ့အခုအနေထားနဲ့ဆင်ခြင်လိုက်တယ်ဩဟုတ်လိုက်တာသောသောတော်ကဘာမဘုံမအိမကဘာထုံမတောင်းမခြင်းမမသိတဲ့ရာရဲ့ခန္ဓာကိုယ်ဒီအခုထုံလာပြီတောင်းလာပြီပြင်လာပြီကျင်လာပြီကြိုက်လာပြီခင်လာပြီရှိရဆရာလေးပြဆိုနေကြည့်အောင်မလည်နဲ့ညီအမလေးအရှင်ဘုရားကပြောခြင်းလို့စကြောကြီးတော်တော်တတ်နေပြီပြောပါဦးကဲပြိဿရေသောသောအရသာနဲ့မတူဘူးဆိုတဲ့ခန္ဓာပါပြနေတာကတတိလေးတစ်ချက်ကပ်လိုက်တာနဲ့ဆင်ခြင်လိုက်တာနဲ့မသိဘူးပြိဿရေအနေကြဆိုတဲ့သဘောဒီဟောဒီခန္ဓာမှာပဲအခုတတိနဲ့ဆင်ခြင်လို့တွေးလိုက်တယ်လို့ပဲဟောဒီယုံဉာဏ်တရားမှာပါတတိပဒံတရားနေတဲ့မြာဆောင်ပြီးတော့မှတ်လိုက်ရင်ဆိုရင်ပြိဿရေစက္ကန့်တိုင်းဖြစ်လိုက်ပေါ်လိုက်ချုပ်ငိမ့်လိုက်ဖြစ်လိုက်ပေါ်လိုက်ချုပ်ငိမ့်လိုက်ဆိုတဲ့သဘောအမှန်ကိုဉာဏ်နဲ့ခန္ဓာမှာတွေးလိုက်ရင်ဟုတ်ပြီဖြစ်လိုက်ပေါ်လိုက်ချုပ်ငိမ့်လိုက်ဆိုပြိဿရေအရက်ကလေးတွေဝေးလိုက်နေလိုက်တည်လိုက်ဝေးလိုက်နေလိုက်တည်လိုက်ကျွန်တော်ရဲ့ယုံကြည်တာများကကျွန်တော်ကယုံအောင်ကြီးမြင်လိုက်မှအော်တော့တည်သွားပြီလို့ပြောကြတာတကယ်တမ်းကတော့ဝိပဿနာရဲ့အမှန်ဉာဏ်ဖြင့်ရှိတဲ့ဟောဒီယုံတာမှာစောင့်ပြီးတော့တတိနဲ့ကြီးလိုက်နေပြန်လေးလိုက်စက္ကန့်လိုက်ပေါ်လာလိုက်ပေါ်လာတဲ့အချိန်ကထောင်းသွားလိုက်ပြန်ပြန်ပြီးတော့အတိယုံကပြန်ပေါ်လာလိုက်ဖြစ်လိုက်ပေါ်လိုက်ချင်းချင်းနဲ့စက္ကန့်လိုက်ဝေးပြီးတော့စက္ကန့်လိုက်တည်နေတာမှန်ပါဟုတ်တယ်ဗျာစက္ကန့်နဲ့ဝေဝေစက္ကန့်နဲ့တည်နေတဲ့အမှန်တော်ကဉာဏ်ထဲမှာတတိနဲ့တွေ့ထားရင်အခုဘောဓလမင်းကြီးဒီသဘောကသိတော့သူ့အဖွားတည်လို့ဘိုးဆရာတော်လေးသာဘုရားဘောဓဘာဝနာတရားနဲ့အနိစ္စသရကိုခန္ဓာရင်းမှာတတိနဲ့ဆောင်ရင်းနဲ့ဉာဏ်တွေ့ထားမယ်ဆိုရင်ဒီအင်းတဲ့အချိန်ဒီတဲ့တတိလေးတစ်ချက်ထားလိုက်တဲ့အခါဩအခုတော့အပိတိုင်းတည်သွားပြီဟောဒီယုတ်ညံတရားကြီးဒီအခုသေတော့မှယောတော်ကြီးရှိမှသေတယ်လို့ပြောနေကြတာတကယ်တမ်းကျတော့စက္ကန့်နဲ့တည်နေတဲ့ယုတ်ညံသဘောပါပဲစက္ကန့်နဲ့တည်နေပြီဖြစ်နေပါဘူးဒါကြောင့်စက္ကန့်နဲ့တည်နေတဲ့ယုတ်ညံရဲ့အမှန်သဘောကိုဉာဏ်ထဲမှာသိအောင်မတည်ခင်ငါလည်းတတိတရားပါဆိုရင်တတိလေးနဲ့စောင့်ပြီးတော့ရှုဖို့လိုပါတယ်ဒါကိလေသာရစိုးစိုးကရလာတဲ့ကိုရလာမတူဘူးဆိုတော့စိုးစိုးကအရလာကကောင်းသလားအခုအရလာကကောင်းပါဘူးအခုကောင်းပါဘူးညောင်းတာကကောင်းတယ်လို့ပြောတယ်မရှိဘူးရှိပါဘူးဗျာပြိဿရေတရားလုံးဖဲတိုင်ရတဲ့ဘယ်သမားကပါပြိဿရေက
ိုးလေးလို့နိုင်ပြီးဆုံးပြီးဟောအီးတော့မသက်သာဟုတ်လားဘယ်တော့မှလောဘနဲ့ရည်ရည်တဲ့ကောင်းကောင်းကပြိတ္တရေကောင်းနေပြောတာပြောပါဘူးဘုဒ္ဓမြတ်တော်ကောင်းလားမကောင်းပါဘူးမကောင်းဘူးဆိုဆင်းရဲလားချမ်းသာဆင်းရဲပါတယ်ဆင်းရဲလားပါဠိကိုပြောတာပါဒုက္ခပါပဲဒုက္ခအဲ့ဒီဒုက္ခပြိတ္တရေသူများမေးပြလို့လေးလားပြောပါဗျာဟောအခုကြုံနေဦးလားဒုဒါရေပုဂ္ဂိုလ်တွေကဒုက္ခနေနေပြီးတော့ဒုက္ခကတတိပြနေပြီဇာကျော်တဲ့ပုဂ္ဂိုလ်တွေကဟန်ဆောင်ပါဆောင်နဲ့ဇာကျော်လေးခိုင်းတဲ့ဒုက္ခတတိပြနေပြီကိုစင်ရည်ရတဲ့သိစက်တွေရတယ်လို့အိန္ဒြေတို့ပြောင်းနေတဲ့ပုဂ္ဂိုလ်တွေကလည်းပိဋကတ်ရဲ့စိတ်စင်ရည်တဲ့ဒုက္ခနဲ့ပေါင်းပြီးတော့အမလီဒီကိုယ်တော်ယုတ်ကြရတော့ရှိတော့မယ်ထင်တယ်စိတ်ထဲမှာစိတ်စင်ရည်မှာပမာဝနာဟုတ်တယ်ခဏလေးနေပြီးတော့ပါတော့ဒီနေ့ကြိုအကြိုင်မဟုတ်ဘူးစိတ်စင်ရည်ရောပါပြီအပါနဲ့တော့စီစည်းရဲပိုင်းသူကမနက်ပိုင်းညညရှိဖို့ဒီနေ့နောက်ရက်များရံကိုလုံးလေးပဲဟောပါဘုရားတရားကြောဟုတ်လားကဲအခုဒုက္ခကိုများမေးပြလို့ဒီလိုပါဘုရားအဲ့ဒီမှာပြိတ္တရဲ့ဒုက္ခရဲ့သဘောကိုစင်မြင်တဲ့ဉာဏ်လေးသာထင်လိုက်ဟိုဟူလိုက်တာခန္ဓာကဒုက္ခပဲဆိုတဲ့စကားကြည့်ဒီများမေးပြလို့ဒီလိုပါဘုရားပြိတ္တရဲ့ကိုယ်တိုင်းသိတဲ့ဒုက္ခကိုယ်တိုင်းခံစားရတဲ့ဒုက္ခခေါရင်းမှာစင်မြင်လိုက်တာနဲ့သိပါပြီစေရင်လိုက်တဲ့အချိန်မှာခန္ဓာရဲ့ဒုက္ခသိသလိုဝိပဿနာဉာဏ်လေးများတွေ့အောင်ရှာလိုက်တဲ့အခါကျတော့ဟောဒီခန္ဓာကိုလူချင်းတပတ်တဲ့စိတ်တွေကိုယ်ကွာလိုက်တယ်။တော်ရင်တော်ပြိတိုင်းတကယ်အားထုတ်နိုင်တော်ရင်တော်ပြီးအများကြီးပြောကြတယ်။ကြောက်ရွံ့ခေါင်းနဲ့တော့ဘဝင်းစိတ်ကြီးစရာခေါင်းနဲ့တော့ဘဝခန္ဓာရဲ့ဟုတ်တော့ဘဟုတ်တော့ဘတော်တော်လေးပြောင်းကဲဒီမိုင်းကိုခန္ဓာဒုက္ခရရနေတာဒီဒုက္ခရလို့ပြန်မနေသေးတော့ဒီမှာပဲဒိဋ္ဌာမပဲနေပြီးအာထုံးကြရောဆိုတော့ကိုရောရေအဲ့ဒုက္ခတွေကတော့အင်းရမြင်လို့တဲ့ဒုက္ခလာအောင်မတော့အင်းမပြတ်တော့မယ်ဗျာဒုက္ခခံကြတော့ပြိတ္တခန္ဓာဒုက္ခတတ္တနာမိဒုက္ခတတ္တနာမိဒုက္ခတတ္တနာဘုရားဘုရားကြောင့်ဒါလည်းတစ်နေ့ဆိုတော့စဉ်းစားကြည့်နေဖို့တော့ကောင်းတယ်ကောင်းပါဘူးဗျာဒီဘုရားကဘာလို့သူတို့ဘိနေလိုက်ပြီးပြောပြောနေရခါဆွဲဖယ်တော့ဟုတ်လားအဲ့တော့ဘိနေဒုက္ခဆိုတာလေးပဲကိုယ်တိုင်းပဲပြီးခဲ့ပါပြီအနတ္တာတဲ့အဲ့ဒီဒုက္ခမလိုခြင်းပေမဲ့အခုရနေမရနေရနေပါဗျာကိုတို့လေးပဲကိုပြောကြည့်ကိုခန်းလေးပဲကိုပြောကြည့်ဒီခဏလေးပါဒီစားမပြည့်ပြီးတော့မှဒီဘုန်းကြီးဒီမတော်မောခဏခေါင်းနေပါဘာချော့ပြောကြည့်ရလားချိန်ကြလို့ပြောပေးလိုက်အနတ္တာတွေ့တယ်လို့တွေ့ပါဗျာဒါပဲအနတ္တာဆိုတာပြိတ္တရဲ့ကိုဖြစ်နေတာမဖြစ်ရဘူးသူတမာဝနဲ့ဖြစ်နေတာကိုလည်းမှတ်ရတာပါလေအနတ္တပဲအခုလောကကြီးမှာကိုဖြစ်နေတာဖြစ်မရဖြစ်ပါဘူးဘာလို့ဖြစ်လို့မရလဲ။ဒါကြောင့်အနေသာမံဒုက္ခမံအနတ္တမံကိုသိဖို့ဆိုတာဟောဒီခန္ဓာမှာဝိပဿနာဉာဏ်မျက်စိနဲ့တွေ့မှတကယ်အနေသာဒုက္ခအနတ္တကိုတွေ့ပါလိမ့်မယ်။စာထဲမှာကြားနေတဲ့အနေကလေးနဲ့ကျင့်တတ်မနေပါနဲ့။ရွာထဲမှာပြောနေတဲ့အနေစာလေးနဲ့ကျင့်တတ်မနေပါနဲ့။ဤဒါယင်းနဲ့သိနေတဲ့အိဋ္ဌာလေးနဲ့ပြည့်နှက်မနေပါနဲ့။ဒါကြောင့်အိဋ္ဌာဒုက္ခအနတ္တအမှန်ဉာဏ်နဲ့မှပြည့်ပြီဆိုတဲ့အခါကျတော့ခန္ဓာကြီးပေါ်မှာတွေ့တာတဲ့စိတ်တွေညှို့မှုတဲ့စိတ်တွေဝင်လာမယ်။ခန္ဓာပေါ်မှာတွေ့တာတဲ့စိတ်တွေဝဉျောညှို့မှုတဲ့စိတ်တွေတပြေးတပြေးနဲ့တုံလာပြီဆိုတဲ့အချိန်မှာအဲ့ဒီခန္ဓာမှာပဲတွေ့အောင်ရှာလိုက်နိုင်တရားလမ်းကြောင်းပေါ်ရောက်ပြီဆိုရင်ဒုက္ခခတ်သိမ်းချုပ်ငြိမ့်တဲ့နိဗ္ဗာန်လမ်းဆိုတာတွေ့ပါပြီ။အဲကြောင့်ဒီကနေ့ကျတော့ဒီနောက်တည်းကိုရှင်းတတ်ပါဘုံဘယ်ပဲနေနေတာမနေ့ကဟောပြီးဟုတ်လား။အဲကြောင့်ဒီကနေ့ကျတော့ငါးလေးတက္ကနိဆိုတာမင်းနဲ့ပဲတို့ပြိတ္တသဘောကောင်းပြီလား။ဟုတ်ပါပါဗျာ။ဒီကနေ့ငါးကောင်းမှရတော့ပါလိမ့်မယ်။ဝိသေင်္ဂလေတတိဆိုတာတတိယရဲ့တတိသွားဖို့ရအတွက်ဒါနာရအောင်ပြုဖို့လိုပါလေသီလရအောင်ကျင့်သုံးဖို့လိုပါလေဘာဝနာရရအောင်ပွားဖို့လိုပါလေသွားခြင်းနဲ့အချိန်သွားရပါစေကြောက်တုံးဤလာခြင်းနဲ့အချိန်သာပါစေရေရေဝဝအကြည့်ခံရတဲ့တတိရှိဖို့လိုပါလေဟုတ်လားအဲအာလုံးဟာလေးတတိဆိုတာကတတိတော်ဝင်ကရတယ်တဏိသွားဖို့ရတော့ပြင်ဆင်နိုင်ကြပါစေမနက်ပိုင်းပြန်ပါနည်းနည်းဆီပြီးမယ်เนาะဒေသေတံသုတ္တဟဗုဒ္ဓေနသုတ္တဝါဓမ္မတိတနာအဝိသန္တနစေတေနသာဓုသာဓုတိပါပတ္ထာသာရောတရားနာအကြပါရဲ့ရာဂနာ
Yeah.
Love.